والسلام على رسول الله على اصحاب رسول الله صلى الله عليه وسلم قاتلوا وقتلوا لاعلاء كلمه الله اما بعد فاعوذ بالله من الشيطان الرجيم بسم الله الرحمن الرحيم والهكم اله واحد لا اله الا هو الرحمن الرحيم الحمد لله အခုလိုအခုသာသနာနဲ့ပတ်သက်ပြီးတော့မှစိတ်ဝင်စားတာဒါဟာအလ္လာဟ်ရဲ့ရဟမတ်ပဲဖြစ်ပါတယ်ပထမလဲဆရာနှစ်ပါးတော့မှပြောသွားပြီအဲ့ဒါတော့မှကူရ်ဘာနီမူဂျာဟာဒါပြီးပြီးတော့ဒီမှာထိုင်နေတယ်ဆိုတာဒါနံပါတ်1ကတော့ဒီနဲ့အစ္စလာမ်နဲ့အလ္လာဟ်ရဗ္ဗူလ်အစ္ဇတ်ကိုချစ်တယ်ဆိုတာကစမ်စာပြီးပြောရင်လေဒါမှမဟုတ်အလ္လာဟ်ရှိမြကျွန်တော်တို့ရဲ့အဲ့ဒီစိတ်မှန်နဲ့အခလာ့နဲ့လုံးရက်ကိုအလ္လာဟ်လက်ခံတော်မူပါစေအာမင်အဲ့ကျွန်တော်ကတော့ဘယံစားစားခြင်းမှများသောအဖြစ်ဒီစကားကိုပြောလို့ရှိတယ်။ရှေ့ခ်စာဒီရာဟူတလာလေအမိတ်ရှိတယ်။လူတွေကိုတဲ့တောင်းမှုဘက်ကိုထိတ်ခေါ်ပြီးဆိုရင်တဲ့ဂုဏဟကာရီနဲ့ဒုစရိုက်သမားတွေနဲ့အဲ့ဒီလိုအဇာဘခံရမဲ့လူတွေပဲတဲ့ရှုယုံလို့မရမဆိုးဒုစရိုက်သမားမဟုတ်ဘူးဆိုရင်တဲ့သာသနာလုပ်ငန်းအတွက်ရှုယုံမယ်ဆိုရင်လွယ်လင်းတကူနဲ့ရှုယုံလို့ရတယ်အခုဒီမှာလာပြီးတော့စုယုံသွားခြင်းဟာဒါအလ္လာဟ်ရဗ္ဗူလ်အစ္ဇတ်ပထမအုပ်ဆုံးပေးလိုက်တဲ့ဆနတ်ပဲပထမအုပ်ဆုံးအလ္လာဟ်ပေးလိုက်တဲ့ဘွယ်လက်မှတ်ပဲပါလဲမင်းတို့လူဆိုးမဟုတ်ဘူးအဲ့တော့အခုတော့ဘွယ်လက်မှတ်ရသွားပြီလူဆိုးမဟုတ်ဘူးဆိုတော့ဘွယ်လက်မှတ်ရသွားပြီဆိုဒီဘွယ်လက်မှတ်ကင်ပြီးဒီကနေ့ထွက်တာနဲ့ဖရစ်တာတွေကကြီးလိုက်တယ်ဒါလူဆိုးမဟုတ်အလ္လာဟ်ဘွယ်လက်မှတ်ပေးတယ်သွားအဲ့အပြင်ရောက်တဲ့အချိန်မှာကိုယ့်ကိုယ်ဆိုးသွားရင်တော့အဲ့ဆနတ်ပြန်သိမ်းတယ်အဲ့ဒါကျတော့ကိုယ်နဲ့ပဲဆိုင်တယ်အဲ့ဒါအလ္လာဟ်ရဗ္ဗူလ်အစ္ဇတ်နဲ့လည်းမဆိုင်တော့ဘူးအဲ့ဒါရှိုင်တန်ကိုလည်းအပြစ်တင်လို့မရတော့အဲ့ဒါခမည်းကျွန်တော်ကိုယ်ပိုင်လုပ်တဲ့လုပ်ရပဲဖြစ်ပြီတင်မေဒီမှာဟာဒီသဘုတ်လာရှိတယ်တမန်တော်ဆံအမိတ်ရှိတယ်ကီယာမတ်နီလာဒီဆိုရင်တဲ့ဒီလိုခေတ်ကာလတစ်ခုရောက်လာမယ်ဒီအပေါ်မှာရှောင်းလန်းဖို့ဟာအတွက်ကားနဲ့လက်ထဲမှာမိခဲဆိုးရတာလွယ်မယ်တဲ့ဒီအပေါ်မှာရှောင်းလန်းရတာခက်ဥပမာအနေနဲ့အလွယ်ကူဆုံးပြောရရင်ဒီကနေ့ပလီဒီမာကဆွန်နတ်နဲ့မကိုက်ဘူးပလီဒီမာကဒီနဲ့မကိုက်ဘူးတော့ကျွန်တော်တို့ကသာသနာအတိပညာနဲ့ဘလို့ဝေးလဲဆိုဥပမာတစ်ခုပြောပြဒီမှာရှိတဲ့လူတွေမာရှာလာအလ္လာဟ်ဖဇလ်နဲ့အရန်ယူသားတာကိုမြင်ရတို့တော့လည်းမှတ်ထားမှာမဆာလာတစ်ခုရှိတယ်ဘာလဲဆိုရင်ဖီကာမှာမဆာလာတစ်ခုပါလာရှိတယ်ဆိုပလီထဲမှာတဲ့အီမာမ်ဆတ်မအပမိသူအတွက်မှနေရာဦးခြင်းမပိုင်ဘူးအီမာမ်ဆတ်မအပဘယ်သူအတွက်မှနေရာသတ်မှတ်ထားခြင်းမပိုင်ဘူးမကူဖြစ်တယ်မပိုင်ဘူးဆိုတာဟာရမ်ဖြစ်တယ်မကရူဖြစ်တယ်တဲ့အဲ့တော့ပလီထဲမှာမကရူဖြစ်ရင်ဈေးထဲမှာဟာရမ်ဖြစ်တာပြောလို့မရဘူးဈေးထဲမှာဆိုတာကအလရှင်ရအမိန်ရှိတယ်တမန်တော်ဆံကိုပြောခိုင်းနေအေးကိုတော့ပြောလိုက်ငါအလ္လာဟ်အမောင်းဆုံးနေရာဒုနီယာမှာဈေးငါအလ္လာဟ်အချစ်ဆုံးနေရာပလီအဲ့တော့ဒုနီယာမှာအလ္လာဟ်အချစ်ဆုံးနေရာကြီးတယ်ပလီကိုကြောင်းတော့နောက်ပိုင်းကအလ္လာဟ်အမောင်းဆုံးနေရာကြီးတယ်လို့ရှင်အဲ့ဒါပါလဲဈေးအဲ့တော့ပလီထဲမှာအကေမကူဖြစ်ပြီးဆိုရင်ဈေးထဲမှာဟာရမ်ဖြစ်တာပြောစရာမလိုတော့ဘာလို့လဲဈေးဆိုတာရှိုင်တန်ရဲ့အိမ်ပလီဆိုတာအလ္လာဟ်ရဲ့အိမ်အဲ့တော့အခုပြောလိုက်မှာပေါ့အာမာလုတာမလုတာတော့မသိကျွန်တော်တို့ဘက်မှာတော့အမုန်းထံပြောရင်ပြောရင်နဲ့ပထမတော့မုံမုံလာတယ်နောက်ကျတော့ပြောပါများတော့နာညီလို့ပဲထဲထဲဘလို့ပဲထဲထဲအဓိကတော့ပလီတွေမှာမကူမဖြစ်လေးပဲအဲ့တော့နံပါတ်1ကမောဇင်းအတွဲဂျာနမာခင်းရင်မကူဖြစ်တယ်မောဇီအတွက်လည်းနေရာဦးလုံးမြောက်ဖေကာမှာရေးလိုက်တာအီမာမ်ဆမ်မအပမိသူအတွက်မှပလီထဲမှာနေရာဦးခြင်းမပိုင်ဘူးအဲ့တော့မိုတူအလီအတွက်လည်းနေရာဦးပိုင်ဝင်မရှိဘူးဟာဗန်ဇလာမှာဟာဖိစာတိဒုက္ခရောက်မှာမလို့ဆိုပြီးတော့ကိုယ့်ကိုနေရာချန်ထားပလီကနေရာဦးပေးထားတာဘာမှခင်းစရာမလိုလူအတိစိတ်နဲ့ဟာဖိစာတိတရာဘီဖတ်မှာဘယ်နှယောက်ထလဲနေ့တိုင်းကြည့်တယ်၄ယောက်ဖတ်မှာလား၅ယောက်ဖတ်မှာလား၃ယောက်ဖတ်မှာအဲ့၃ယောက်စား၄ယောက်စားချန်ထားရမှာဒါမွစလင်ရဲ့တာဒါပေမဲ့ဒီကနေ့မွတ်စလင်ဘလောက်အောက်တန်းကြခံလိုက်လေဆိုတော့ဒီကနေ့တိုကင်နဲ့ပေးရတယ်ဗျာသမင်းကိုသမင်းအမတ်တာအဲ့လိုတိုကင်နဲ့ပေးလို့ယူရင်အဲ့ဒါတိတ်ခါကြတယ်သမင်းအဲ့ဒီသမင်းစားခြင်းမပိုင်ဘူးဆက်သမင်းကိုအစ်ဇတ်ကိုရောင်းပြီးအဲ့သမင်းစားဖို့မရှိဘူးမွတ်စလင်လေတိုကင်နဲ့ပါပေးဗျာတိုကင်နဲ့ပေးတာနဲ့နှခါမယူအောင်ဒါဆိုရင်ဥက္ကဋ္ဌအိမ်လည်းနဘူးမပေါ်နဲ့တဘူးကဝတ်သားမင်းဘာကမပြောရနော်ဩကထအိမ်ခင်းဝေတဲ့လူအိမ်လဲနှထုတ်ယူသွားရင်တထုတ်ကဝတ်သားယူပိုင်းမရှိအားလုံးတထုတ်ဆုံးမင်းလဲတထုတ်ကြည့်အဲ့ဘလို့တိတ်ခါကြ
မွတ်စလင်ဆိုတာတမာရီရှိခင်ဗျားပြောလိုက်လူတယောက်တထုတ်ပြဲအင်ရှာအလ္လာအားလုံးမွတ်စလင်ဟုတ်တယ်မလားအင်ရှာအလ္လာဘယ်မွတ်စလင်မှနှထုတ်ဘူးဘယ်မွတ်စလင်မှအင်ရှာအလ္လာနှထုတ်ဘူးဘာလို့လဲမွတ်စလင်လေးပစ္စာတထုတ်ပဲလူလို့ပြောလိုက်လူလို့တည်တယ်ဟာရမ်ရှာတာမွတ်စလင်မို့အင်ရှာအလ္လာဘာလို့တိုကင်နဲ့တိုကင်နဲ့ပြောတယ်ဆိုတာမင်းအားတဲ့ပစ္စာမရှိတဲ့ပေါ့မင်းလူလိမ်မှာဆိုလို့နဲ့မင်းနှထုတ်ယူမှာဆိုလို့ရောတိုကင်တို့ကိနဲ့လိုင်းစီပြီးတာဒရောင်းသားတွေငမွဲတွေခင်ဗျားကျွန်တော်ငမွဲလာလူတယောက်ကိုစိတ်ထားနဲ့ इज्जत နဲ့ဒီသမင်းကိုစေတနာနဲ့ပေးတာဆိုဝေဒနာမထင်ဘူးဒါဝေဒနာထဲတာအဲ့ဒါမပိုင်ဘူးအဲ့ဒါဟာရမ်နောက်တစ်ခုကပါလေဒီပလီတွေတော့မာရှလာအချို့ပလီအကြီးကြီးတွေမှာမန်းလေးမှလည်းပြောတယ်ဟောပလီတွေမှာဟိုမှာကြီးနိုင်တွေပါတယ်မှာဒီမှာတော့အလ္လာဟ်ရဲ့ဖဇလ်နဲ့ဘာမှမရေးတော့ပန်းခါးတွေနိုင်တွေမှာမာမီသူဟာဂျီဘသူအဲ့ဒါဒီကြိုးပြီးဆိုအဲ့ဒီအမှန်မပိုင်ဘူးဟဒီသ်မရှိတမန်တော်မြတ်ဆက်ဆံအမိန့်ရှိတယ်အတီးကလူတွေကိုပြပြီးအမှန်လို့ရှိရစ်လို့တာကီယာမတ်နေ့အလ္လာဟ်ပြောမယ်ယာအလ္လာဟ်အလ္လာဟ်အိမ်မှာကျွန်တော်ပန်ခါလူခဲ့တယ်လေနမာဇီတွေအေးအောင်ဘယ်သူတိအောင်လဲလူတွေတိအောင်သူတို့ရှိသွားတောင်းနေတဲ့ဆဝါကငါနဲ့ပါဆက်ငါသေးတာမမဟုတ်တာငါချင်းငါဆဝါပေးမယ်ငါသေးတာမမဟုတ်တော့ငါသာလို့ပြရမှာနင်းသွားသူတို့ရှိသွားတောင်းသူတို့တော့ကိုယ်တိုင်ငမွဲတွေမတာတွေဟိုမှာဘာပေးမှာကိုယ်တိုင်းတော့ဘာမှမရှိဘူးအဲ့နေ့အဲ့တော့ဘာပေးမှာအကျွားလိုက်ကျွားတော့နိုင်ပြရမှာလားသူ့နာမည်ဖတ်ရနိုင်ရလူတွေကြည့်ဖို့မလားမင်းနာမည်ဖတ်ဖို့ဆိုရင်ပလီယာကြော်ညာတဲ့နေရာမှာမှတ်လားပလီယာမှာအဲ့လိုကြော်ညာနဲ့အောက်မှာပဲဓမ္မောက်အော်ရာလက်ခံပြီးအပေါ်ကနေပြီးတော့နမတ်အချိန်စီရမယူနဲ့ပလီယာမှာမဝင်နဲ့ပလီအပြင်းမဝင်ကိုအိမ်သာသွားတဲ့နာမထားလိုက်ဒီနေ့လည်းမြေနဲ့လည်းမြေနဲ့ဘာလဲဒါကြော်ညာမယ်နေရာမို့တမန်တော်မြတ်ဆိုဟာဒီသ်မှာအမိန့်ရှိတယ်ပလီထဲမှာမကြော်ညာနေကြည့်ကျွန်တော်တို့ရဲ့ပလီထဲမှာကအကျယ်ရှိရှိအပြက်ခလာဖြစ်ပြီဆိုရင်ပလီအပြင်အကိစ္စကိုမပြောနဲ့တော့အဲ့တော့ကြွားမှာမွတ်စလင်ကပလီမှာဟဲ့ဂဒီထိုးဒီပလီငါဆောက်တာဟုတ်ဂဒီထိုးတာမွတ်စလင်အလုံးမို့မွတ်စလင်ကတင်သေးတာတမန်တော်ကညာဘက်လက်ကပေးရင်လည်းဘယ်ဘက်ကမသိဘူးအမရမေဆန်ကဘာတင်မိလိုက်မိညာဘက်ကလူတာတဲ့ဘယ်ဘက်ကမသိနေမှာမဟုတ်ဒီနေ့ကကြွားမှာကြွားမှာဖြစ်မကြွားရင်ဒီကားငါလူတာတာဘယ်လိုလုပ်ကြည့်အလုပ်လုပ်တဲ့လူတွေကော်မတီတွေလည်းဟာငါတို့လုပ်တာဆိုတီးရမယ်တဲ့ဒီဓမ္မောက်ဘူးမှာငါတို့လည်းမယ်ကြီးတယ်မတန်မင်းပေးတာလားဆိုမင်းပေးတာဒီကာလနာသူပေးတာမဟုတ်မန်းလေးဒီမှာဒီပြက်တယ်ဟာသူတို့လည်းမယ်ထက်တာပြီးတော့ကျတော့မေးတယ်ခမညာဘယ်လောက်လူတာစိုင်ပေါင်းစီလဲပြီးဒရောင်းလာလုပ်ပြီးနာမည်ကကိုယ်နဲ့ဟုတ်အဲ့ဒါလူဘာဝရမှာအဲ့ဒါအလာလည်းမကြိုက်ဘူးလူတွေကိုလည်းဘေးအစ်သက်လို့ပါအဲ့တော့အဲ့လိုဘေးအစ်သက်ရဲ့ခမင်းကိုမထားနဲ့ဘာဖြစ်မှမလို့ဒီကနေ့မွတ်စလင်ကအဲ့လောက်ဆိုးသွားရင်ဖနက်တခိုးတွေဖြစ်သွားရင်စဉ်းစားလေကိုဖနက်ပျောက်သွားရင်ဖနက်တရံတဲ့ကြံ့ရင်လည်းအဲ့ဖနက်စီးပိုင်ဝင်ရှိသူမားသွားတာဖြစ်မယ်လို့ဟိုစနေစန်းထားခြေတုံးလုံးပြန်ဒါပဲခမရတောက်ပါတရံတဲ့ကြံ့တော့လို့ဒါငါအသက်ပဲဖြစ်မယ်ယူလို့မရဘူးကောင်းကောင်းဆုတ်ဆုတ်ကိုယ်ဖလည်းမဟုတ်စီးပိုင်မရှိသူမတိလို့စီးသွားတာသူနဲ့အလ္လာနဲ့ရှင်းကိုယ့်ကိုနောက်တလျံဝဲအာအဲ့လိုမဟုတ်ကိုယ်ဖလည်းပြောက်သွားဆိုငါဖလည်းတဲ့ကောင်းတာဘုသူ့အရှိလေစီးသွားလိုက်တဲ့ဆရာဟာဆရာတော့ကလာကမှမနေခမင်းဘိုးတော်မလောက်အဲ့တော့ဆရာဖလည်းမဟုတ်ဆရာဖလည်းအစုပ်လေးစီးနေတဲ့ဒရောင်းသားထင်တော့ဆရာနဲ့ကောင်းကောင်းလေးဝဲထားတာနလားတွေကနေချန်ချန်ပြီးတော့အဲ့ဒါမှဘုသူ့ဖလည်းလည်းမသိဘူးဆရာပဲကြာတာထွက်လာတော့ဖလည်းမရှိတော့အိမ်သာသွားတဲ့ဖလည်းလေးနဲ့ပဲအိမ်ပြန်အဲ့တော့အဲ့လိုအလုပ်တွေလုပ်ပိုင်ငွေရှိရက်ကမပေးတာနောက်တစ်ခုအခုနပြောလိုက်တယ်ဘာလဲနာမည်ရေးမဘာလားနာမည်ရေးမဆိုရင်မပေးနဲ့ဘာမှသွားမရလူတွေဖတ်တိုင်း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 အရိဟာကိုအော်ဒီလူပေးကြတာဘာလားဒီလူပေးကြတာဘာလားလို့တိတိုင်းတိတိုင်းဂုဏခံရဟာကောင်းမှုလည်းလုပ်အောင်ဂုဏလည်းခံအောင်တန့်လားအရက်တောက်တော့တောက်ပြီးပြီးရှိပြီးတော့ခံရတာနည်းနည်းတန်နေပြောသူများအတင်းခုတ်တယ်မလားဒါရအာညောင်းငယ်လေးကုန်နေဒီဘာမှမရဘူးဂုဏရကော်မလေးငန်းတယ်ငန်းပြီးပါရဘာမှမရဘူးဂုဏရပလီထဲမှာတိုက်တိုက်ဆိုင်ဆိုင်ဒုညအကြောင်းပြောဟာရဟာရဒါမှကျွန်တော်မူတီဆက်လည်းပြောတယ်အော်အော်ပြီးပြောခုတ်ပါဖတ်နေတဲ့အချိန်မဟုတ်ဘူးခုတ်ပါဖတ်အဝေးပဲခုတ်ပါဖတ်ဖို့အီမမ်ဆရာမတည့်ရလိုက်ပြီးတော့ထက်လာပြီဆိုအဲ့ဒီခြေလမ်းလာနဲ့နမာဇ်ပတ်ရင်တော့မားတဲ့နမာဇ်ကိုအမြန်အတူလို့
inna ta'ina kul walla fa amiyan amiyan salam lai bu tuza amiyan pha de namaz ko ra zaga ma pyo ne pyo ne lo le ma lou ne de ai shu lou de taw le ai guna de ma pa shu le ma lou ne ne tei nyam mi to le ma ji ne ko ba pa bo twa la bi soe ai a the ya ne bazat pai bazat pai gi ro ni tu ko ba pa bo ta ma nyain tat swa ne kai di nam ro ไอ้ที่นาดองเนี่ยลูกอ่ะมันเนี่ยอัลเลาะห์รับุลอิซซะตะโหมาเสียคุณน่ะโซดามล่ะสิทธิ์แท้มาตะคู่เป็นสิทธิ์เนี่ยมาอัลเลาะห์ตะบะมาตะคาตุยมาฮะเบนี่ตุยมาเบนี่ตุยมาไอ้ตุยได้ไอ้เฉยเนี่ยเบดูวะจุมานี่มามิมเบอร์เนี่ยอนีซงถ่ายพี่คุบะปะเนี่ยอายงบลาวซูไซด์พี่ที่นาดองเนี่ยอัลเลาะห์อัลเลาะห์ชินชินเลยเนี่ยนี่เลยเนี่ยအော်အလ္လာဟ်ရဗ္ဗုလ်အစ္စတ်ကျွန်တော်တို့ရှင်းရှင်းနဲ့နီးနီးမြန်နိုင်တဲ့တော်ဖီချင်းမြင်တော်မူပါစေ။အဲ့တော့ပလီထဲမှာစကားပြောခွင့်မရှိဘူး။ပလီထဲမှာစကားမပြောနဲ့။ပြောတဲ့လူတွေတို့ထားလိုက်။တို့ပြောပါစီ။အလ္လာဟ်ရှင်ရဲ့ကျွန်တော်တို့သိမ့်သိမ့်တော်မူပါစေ။ဟာဒီသ်ကအရင်ရှိချုပ်ပြီးပြောမယ်။ကျွန်တော်တို့ထဲမှာဖြစ်နေတဲ့ဆောရကအုတ်ချုပ်မှုကြည့်လိုက်တို့အာနာကြည့်လိုက်သူတို့ဘယ်နေရာကြည့်လိုက်သူတို့ခံရရင်ကိုပဲဖမ်းခံရရင်လည်းကိုပဲလုတ်ခံရရင်လည်းကိုကိုကအခံတက်တက်သူတို့ကအချတက်တက်သူတို့ကအထောင်တက်တက်ကိုကအသေးတက်တက်ဘလို့ဖြစ်တာလဲခင်ဗျားမေးတာမဟုတ်အဲ့ဒီကမူဆာအလိုင်စလမ်မေးတာရပါရီတာလာတဲ့ဘလို့ဖြစ်လို့အုတ်ချုံကလည်းသူတို့လက်ထဲပစ္စည်းဥစ္စာလည်းသူတို့လက်ထဲလူအင်အားလည်းသူတို့လက်ထဲဘာမှတော့သူတို့လက်ထဲဘာလို့လေတဲ့မူရှာတဲ့မြေရဲ့မေကွန်းရဲ့အနောက်မှာနောက်ထပ်မေကွန်းရှိသေးတယ်တဲဒီမှာအလ္လာဟ်ဖြင့်မင်းကြီးရဲ့ပရိစ္ဆာတွေလူတယောက်နဲ့မင်းကတက်တက်လောက်ဖြစ်တယ်ဒီကောင်ငါ့ကိုမဖြစ်စမ်းတာတခါမှမရှိဘူးမတဲတဲ့နေ့မရှိဒီကောင်နဲ့တေကန်ပြီးတော့ဒီမတာကဒီအတုဘကတဲ့ပြောတယ်ဟိုးပင်လေထဲမှာရှိတဲ့ဒီလားကျဲငါရှားတယ်ဒါခင်ဗျားတို့နားလည်လွယ်အောင်ပြောတယ်ကျဲဒီငါလင်းပိုင်အဲ့လိုငါရဲ့အသာစားခြင်းလားတဲ့သမဏဖြစ်နေတဲ့ဒီမတာတေကန်ကြီးကအဲ့တော့အလ္လာဟ်ရဗ္ဗုလ်အစ္စတ်ကအဲ့ဒီငါတော်ကိုအမိတ်နဲ့ပင်လေထဲနဲ့ပေါ်စေလိုက်ဘယ်တော့မှအဲ့လိုရွာသေးမှအဲ့ဒီငါရတာထုံးစံမရှိဘူးချောင်းရင်းနဲ့ရောပါလာပြီးအဲ့ဒီရွာတန်းမှပေါ်တော့ဈေးထဲမှလာရောက်တော့ဒီလူကတွေ့တော့ဟာငါစားခြင်းနဲ့ငါပဲဝယ်လာပြီးချက်စားတော့ဖရစ်စာတွေပြောတော့အလ္လာဟ်ရဲ့မတရားဘူးဖရစ်စာတွေပြောနေတာအလ္လာဟ်ရဲ့စင်းလာတော့အလ္လာဟ်နေတိုင်းဆဲတဲ့ကောင်ကမလေးကစားခြင်းနဲ့ပြောတော့အခုတွေ့တယ်ဘာကြီးကမဖြစ်သင့်ဘူးဟောလို့ကြည်တာနဲ့စိုက်ကားနေတဲ့နမားနမားနေဖတ်တဲ့အရှင်းကိုမမေ့ဒါနဲ့ချွေးချပြီးမှအရှင်း900ပဲပေးတာငါဆိုတာတရက်မှမချွေးဘူးတော့တဲ့အရှင်းဘလို့ကြီးလဲနေအောင်နဲ့ကြည့်ရဟုတ်ပဲမူဆလမန်တယောက်ဘစ်မစ်လာဖတ်ပြီးကုန်ပြစ်ပရမတ်တကြီးပြစ်တဲ့ဆွဲတယ်ဗန်းဟိုကပြောတယ်ယာဥဇ္ဇာအိုးဘာဘောညာဘောအုံဘာအုံဘာချင်းလုံးမတက်ထားပြစ်ထက်လိုက်ဆွဲတယ်ဟောအိုးနေဘောတင်မူဆလမန်ကြီးဘာမလဲဘစ်မစ်လာဟိရဟ်မန်ဘာမလဲလူပြတဲ့ကြိမ်လေဘာမပေါ်တော့ရာလာဘောဘာဖယားညာဖယားလိုဘဘာဘဘို့ဒီမလားပြစ်လိုက်ဆွဲတယ်ငါပါအကြီးကြီးပါတင်လိုက်ပရိစ္ဆာတွေကြီးနေရာပါရီတာလိုက်မငါးတွေမောင်းထဲလိုက်မယ်လူမစလင်တွေကိုမရဘူးတဲ့မင်းငါခိုင်းမခိုင်းမလုံးဘူးဘစ်မစ်လာဟ်ရဟ်မာနီရဟီမ်ပြစ်လိုက်တယ်တကောင်းပါလာငါးတကောင်းပါလာတယ်ဟိုဘက်ကကာဖီပြစ်တယ်ဆွဲတယ်အများကြီးပါပရိစ္ဆာတွေတော့တော်သေးတာပေါ့ဒီပေးကြတာဒီကနေ့စားဖို့တော့ရအခုငါ့ကိုဆွဲလာတဲ့ကုန်းပေါ်မှာဖွင့်တော့ခုံပြီးပြန်ရည်တဲ့ကြပရိစ္ဆာတွေငုံနေတယ်ရာပါရီတာလာဒါကြီးကတော့လုံးဝမသိတော်တော့ဘူးအလ္လာဟ်သိလားတော့ဒီလူဘစ်မစ်လာဘစ်မစ်လာဘစ်မစ်လာဖတ်ပြီးတောင်းတော့ပြစ်တာရတာတကောက်ပြန်ရည်နဲ့သွားလိုက်တယ်အလ္လာဟ်စဉ်းစားတော့ဟိုဘက်ကတော့ဖွေးလာအလ္လာဟ်ပြောတယ်ဟေးမူဆာလာမင်းမရမေဘောဖြေမယ်ကြည်စားကြာလာတော့ဘာကြီးလဲအဲ့ဒါဂျဟန္နမ်ငါအလ္လာဟ်ကိုပုံကန်ညှင်းဆန်တဲ့ကောင်ဒီမှာပို့အဲ့ဒါဆိုရင်ဟိုမှာစားနေတယ်ဟိုမှာဇင်ခံနေအားလုံးအလကားပေါ့အလကားပဲ
အားလုံးအလကားပဲပုံချုံမှုနဲ့အလကားပဲတစ္စယဥစ္စာနဲ့အလကားပဲအာနာနဲ့အလကားပဲအားလုံးအလကားပဲကြီးလိုက်တဲ့ဒါပဲနောက်ဆုံးရလက်အလားဆိုရအလ္လာဘာမှမဖြစ်ဘူးလေလားဟိုးမချိနေအလားရာတစ်တရားလိုက်တာကြီးနူးလိုက်တာဘယ်လိုဖြစ်တာငွေးလိုက်တာဘာကြီးလဲအဲ့ဒါအားတဲ့လုံးဝဟိုအငယ်ဆုံးအတန်အမြင့်ဆုံးအတန်ကလေးနောက်ဆုံးမြစ်သိမ့်စုဓမ္မအနည်းတိမ်သူဓမ္မဂျန်နတီကိုပေးမာတယ်။ဟာရာလာတဲ့ဒါဆိုရင်မွတ်စလင်ကိုအလ္လာဟ်မျက်မပေးရင်လေခြေထောက်မပေးလေမျက်စိပါတလုံးကန်းခိုင်းလိုက်မွတ်စလင်ဘာမှမဖြစ်ဘူးဆယ်ရက်အနာထားလိုက်မွတ်စလင်ဘာမှမဖြစ်ဘူးတဲ့ဒါရမယ်ဆိုရင်ဘုသူဖြေတာလေမူဆာအလေးဘုသူလေမူဆာဘုသူပေးမာလေအလ္လာဟ်ဒုနီယာမှာလို့ဒီဒုနီယာမှာပေးလိုက်မယ်ဒါမှဟိုမှာအရာရအာနာမလို့ဘူးအာနာရှိတဲ့လူလို့တဘောပေါက်လားမပေါက်ကျွန်တော်တို့လက်ထဲမှာအာနာမလို့ဒါပေမဲ့ကျွန်တော်တို့လက်ထဲမှာအာနာရှိတဲ့လူလို့လားမပေါက်သေးဘူးဒုနီယာကြီးကဘုသူအာနာနဲ့ကြံတာလဲဒုနီယာကဘုသူအာနာနဲ့သွားတာလဲအလ္လာဟ်ရဘ်အစ်ဇတ်ရဲ့အာနာနဲ့သွားတာခမည်းတော်လက်ထဲမှာအလ္လာဟ်ရှိရင်ဒုနီယာကခမည်းတော်အနောက်ကပဲသွားရမုဟာဇီအမရဒီအလ္လာဟ်တာလန်အချောအားလုံးကြားဘူးလေနိုင်ကြီးကြတော့ဒရိုးတမိလုံးဝအချော့အပြိုအစ်စ်အပြိုအစ်စ်စမ်းတလို့ရတဲ့ကိရိယာအားလုံးနဲ့ဆမ်းလိုက်စစ်ရအဲလိုစစ်တဲ့လာတဲ့ချော့တဲ့အပြိုအစိုက်ရတာကန်ဆက်ဒရိုးတမိဝဲဆုံးဝဲပေးပြီးအဲ့ဒီချောင်းနဲ့ခြားမှာအဲ့ဒီနာဘူးချောင်းဝရေးတယ်ဒါတရိုးရဲ့ချင်းနဲ့သူတို့ကအလ္လာဟ်ကိုဘယ်လိုယုံတာလဲကောင်းမလေးခြားမှာရေးတက်တဲ့ချောင်းလို့ယုံတော့အလ္လာဟ်ပြောတာခြားမင်းတမိချအရမနာရေးတင်ပေးမှာအဲ့တော့တမိချအရေးတက်မောမတက်ဘူးအခုမွတ်စလမန်ရဲ့အင်ပါယာဖြစ်သွားတော့မွတ်စလမန်အမီရ်ကဒါခလာဖီရှရီအတ်ရှရီအတ်နဲ့ဆိုင်တဲ့တော့လုံးလုံးမရဟဇရတ်ဥမာကိုစာရီရောဟဇရတ်ဥမာပြောလိုက်တယ်ဟေးညီမင်းတို့တဘောနဲ့ကိုစီးတာဆိုရင်မင်းစီးမင်းတို့တဘောနဲ့ကိုရေးတက်ချဖြစ်တာဆိုရင်မင်းမင်းရေးတက်ချဖြစ်ငါတို့မွတ်စလင်နဲ့ဘာမှမဆိုင်ဘူးဒီကနေ့နေ့စပြီးတော်မလေးကျေဖို့မရှိဘူးမင်းအတိုင်းအလ္လာဟ်အမိန်နဲ့ဆိုအခုရေးတက်စီရေးပြီးပြလိုက်တာဟာဟိုမှာကြီးအမင်းဆက်ကဖတ်လိုက်တယ်ဘာပြောလိုက်လဲအိုက်စာရဲ့ကိုအိုက်ရေးတဲ့မျောလိုက်ရေးတဲ့ကိုအိုက်စာရဲ့ချာချာကြီးကြီးရတက်အားလုံးညဒါပုံညမဟုတ်ဘူးဒီကနေ့အစ်နိုင်နေမှာကြီးမခံဘူးဘာကြောင့်အာနာမရှိဘူးအာနာရှိတဲ့လူရှိအာနာလိုတာမဟုတ်ဘူးအာနာရှိတဲ့လူလိုတာသမဂေနားလည်သွားပြီအလ္လာဟ်ရှင်မြေနားလည်နိုင်တဲ့တော်ဖီချင်းမြင်တော်မူပါသည်ဆွန်နတ်ပေါ်မှာအမလုံဆွန်နတ်ပေါ်မှာအမလုံဘာယဒီကနေ့ဘာယမှလည်းမေးတယ်မဘာယမှလည်းဆိုကုရ်အန်ကကြီးညာတာတော့ကุลအင်ကွန်တုမ်တူဟစ်ဘူနလ္လာဖတ်တဘီအူနီယုဘ်ကူမူလ္လာနာအလ္လာဟ်ချစ်တော်မူအလ္လာဟ်ချစ်သွားပြီအလ္လာဟ်ချစ်သွားပြီဘာဖြစ်မှာအလ္လာဟ်ရှင်မြေကြီးညာတဲ့ငါအလ္လာဟ်ကိုကဘာပေါ်မှာစီကြီးညာတဲ့ကောင်နှကောင်ပဲရှိဒါကဝါဒါလဲဆိုအတိုးစားတဲ့ကောင်အတိုးစားပြီးဒီကောင်ကကိုင်းမှာဆက်လာပြီးတော့အလ္လာဟ်သာရှိထွက်ခဲ့တယ်နိုးဘီလခမရအလ္လာဟ်နဲ့ challenge လုပ်နိုင်နမရုတ်တော့အလ္လာဟ်ချင်းပဲလွတ်လိုက်တာချင်းတော်လန်ဂရာချင်းခြေတော်မတန်နဲ့ခြေတော်ကခြေချောင်းရှိ၃ချောင်းပဲပါတဲ့ချင်းလာပြီးတော့တခါတည်းနှာခေါင်းကဝင်သွားတာဒါသမိုင်းအဲ့တော့အလ္လာဟ်ဆက်ကဘာမှမလိုဘူးအဲ့တော့ဒီကနေ့ပါပြောလဲအဲ့တော့ဆွန်နတ်ပေါ်မှာအမလုံးရင်ပါရမှာဟုတ်ပြီလားအလ္လာဟ်ရဲ့အချက်ပြနမနိငါအလ္လာဟ်ကိုသင်ခေါ်တဲ့ကောင်ကလည်းငါအလ္လာဟ်ချစ်တဲ့လူကိုစော်ကားမော်ကလက်တိလက်ရောက်တော်တဲ့ကောင်နောက်ချင်းတော့ဘယ်လိုပဲစော်ကားစော်ကားအဲ့ဒီကောင်ကအလ္လာဟ်ကိုသင်ခေါ်တယ်အလ္လာဟ်သင်ခေါ်တဲ့လူအလ္လာဟ်လွတ်လိုက်မလို့ဘူးတခုပဲရှိတယ်ကျွန်တော်တို့ကအလ္လာဟ်အချက်တော့မဖြစ်ဘူးအလ္လာဟ်အချစ်တော်ဖျောက်ဆွန်နတ်ပေါ်မှာအမလို့啊အင်းရှာအလ္လာဟ်အင်းရှာအလ္လာဟ်ယောနီအင်းရှာအလ္လာဟ်အဲ့ကျော်နေလားမသိဘူးအင်းရှာအလ္လာဟ်ကြောက်တိုင်နေတွေ့ဘူးလားဟိုကပတ်တက်မှာဘယံတချို့အဲ့လိုခြင်းရတယ်ကြောက်တိုင်နေတဲ့သူဟဲ့နေတော့သူတို့စေပေါင်းလို့ခမညာဟောသူကြောက်တိုင်နေတဲ့လားပြောနေရဆိုပဲသူတို့စေပေါင်းလို့ခမညာတော့မယ်မလားဘောင်းအတင်းရှိရရှိလာပါလေဟောชัยอับดุลกาลิมกีลานีรามตุลลาห์อะลัยฮิบะยานมาตะดุริยะดริยะอัลลอฮ์นุตะไลยุจัลละฟิดะตะกาอัลชยออั
အလိုများဖြစ်နေလားသူတော်စင်တွေအများကျွန်တော်ကလာပြီးဘယ်ဟန်လုံးနေလားဆိုကျွန်တော်တော့နည်းနည်းကြောက်ဟုတ်တယ်လောကနဲ့အရက်အောက်ရောက်နေတဲ့သူတော်စင်တွေကျုံတရားဟောဒီမှာအလ္လာဟ်ရှင်ထိုင်တဲ့နော်ဘာအဲ့ဒါနံပါတ်၄ခုနဲ့အလ္လာဟ်ရှင်ရဲ့ကားရဲ့အဲ့ဒီလူဂုံပြူတော်မူစုံနတ်ပေါ်မှာအမတ်လုံးရင်၄ခုနဲ့အလ္လာဟ်ဂုံပြူတော်မူမယ်တဲ့တမန်တော်မြတ်ဆန်ဆန်အမိတ်ရှိတယ်နံပါတ်၁ကောင်းတဲ့မွန်တဲ့လူတွေရဲ့နှလုံးသားထဲမှာချစ်စိတ်ထည့်ပေးလိုက်။အဲ့တော့မုစလမန်တယောက်ကစုန်နတ်နဲ့နေလို့မချိရင်မင်းကဆိုးလို့မင်းကရုပ်လို့မင်းဝိညာဉ်မတန်လို့မင်းကခွေးသိမ့်ဝင်နေလို့မင်းကခွေးသိမ့်ဝင်နေတော့ငါလူရုပ်ပေးလို့မှာမရတာ။အဲ့တော့ငါကလူလောက်ပေးလို့မရတဲ့အတွက်ငါရဲ့လူပုံကိုလည်းပြောင်းပေးလို့ခွေးအောင်လို့ခမည်းခွေးလို့ပုံပြီးတွားလိုက်လူပုံသားနဲ့တူအလူမလို့ဟောင်းလာတော့နင်းနဲ့သူ့အောင်နဲ့ပုံပြီးတွားတဲ့လူရှိလားဟာခွေးအောင်လို့ခွေးလို့ပုံပြီးတွားတဲ့လူမရှိပေမဲ့ခွေးအောင်လို့မွတ်စလင်ပုံကြောင်းတဲ့လူရှိပြီဟာမရှင်းနေအဲ့ဒါရှင်းလာတော့အလောင်းမရှင်းဘူးဂျူမာနေနဲ့ကြည့်လိုက်ဘယ်လိုရှင်းလဲအဲ့ဒါရှင်းတာကြည့်ရင်လက်သေးတိုင်းညက်လိုက်ရှင်းသွားတယ်မလားဟုတ်နောက်တဲ့ပါရင်ညက်လိုက်အကုန်ရှင်းတယ်အဲ့တော့နံပါတ်၁ကပါလဲကောင်းတဲ့မွန်နဲ့မင်းရဲ့တဲ့လူတွေကနှလုံးသားထဲမှာအဲ့မင်းရဲ့ချစ်စိတ်ထည့်ပြီးလိုက်။မင်းတို့ကြည့်တာနဲ့အော်ကောင်းတဲ့လူဆိုရင်မွတ်စလင်ဖြစ်ဖြစ်၊ကာဗီဖြစ်ဖြစ်၊ဂျပန်ဖြစ်ဖြစ်၊တရုတ်ဖြစ်ဖြစ်၊အင်္ဂလိပ်ဖြစ်ဖြစ်ဖြစ်သွားတယ်။ကောင်းတယ်။မကောင်းရင်တော့အဲ့ဒါငါနဲ့ဘာမှမဆိုင်ဘူး။လှုပ်ပေးလို့လည်းမရဘူး။အဲ့တော့မင်းခွေးဖြစ်လို့ငါလိုက်ကုန်းပေးရမယ်ဆိုရင်တော့ကျွန်တော်တို့ကတော့မကုန်းဘူး။ကုန်းရင်လည်းလူကုန်းလေပျော်ပျော်ကြီးကုန်းဘူး။ဘယ်သူမှလည်းဒီမှာဖြီးကုန်းဘူး။ဘယ်သူမှပြောမလား။မပြောမင်းကောင်းကောင်းကောင်းငါတို့နဲ့ပါနံပါတ်၄ကပါလဲဆိုရင်အစ္စလာမ်ရဲ့ယန္တူတွေမင်းရဲ့ယန္တူတွေကမင်းကြည့်ပြီးရှင်းနေဘယ်နဲ့အခလားစ်နဲ့လို့ရှင်းနေတော့မှအမလည်းအခလားစ်နဲ့လို့ခင်ဗျားတို့ကြားဘူးတဲ့စစ်ပွဲတပွဲမှာစာပါရဲ့မစွတ်တိုင်းအဲ့မစွတ်တိုင်းနေတဲ့အဲ့တမိုင်းရှိတော့မွတ်စလင်လက်ထက်မစွတ်ပြောင်းအောင်ဆိုပြီးတွားလိုက်တယ်နေတရားနိုင်ငံနဲ့ထုတ်ပြီးပြောက်သွားမွတ်စလင်လက်ထက်မရှိတော့ဘာလို့လဲအဲ့ဒီအကြောင်းရှင်းနိုင်ရတဲ့တမိုင်းအစ္စလာမ်မှာရှိတယ်အဲ့တော့ဒီဖားတဲ့ဒုတ်တွေဝါနေဟာဒီကောင်းကြီးဒီတိုင်းတော့ဝါစားတယ်ဆိုငါတို့မြန်မြန်အစိမ့်လိုက်ဝါစားရင်ဒုက္ခကြီးဟိကြီးဟိအကြီးဆွန်နတ်ပေါ်မှာအမလို့တော့ဇန်လူတွေကလတ်ဟာဒီကောင်းကြီးကဒုက္ခောင်းနေဝါစားနေတယ်ငါတို့ဝါစားရင်တော့ဒုက္ခပဲကြီးရမယ်တဲ့အမှန်တကယ်ကိုယ့်ကိုသွားတိုင်းမရှင်းဘူးအဲ့တော့ဆွန်နတ်ပေါ်မှာအမလုံးရင်ရန်သူတွေရဲ့စိတ်ထဲမှာအလ္လာဟ်ရှင်စိတ်ကြောက်စိတ်ထဲပြီးနေအလ္လာဟ်ရှင်လက်ခံတော်မူပါကြီးနံပါတ်၁ကလည်းနေပြီးဆရာရဲ့စီပွားရေးအစီအမံပြေဘာမပြေဘယ်လိုလုပ်ချင်ပါလဲဆွန်နတ်ပြည့်ညီလားမြေစီပွားရေးလောက်တာဆွန်နတ်ပြည့်ညီလားမင်းရဲ့ဤတိုင်းမှုစနစ်ကဆွန်နတ်ပြည့်ညီလားလို့ဆွန်နတ်ပြည့်မှာမနေခုနပြောပြီးတလျားဆွန်နတ်ပြည့်မညီဘူးဆိုရင်ခင်ဗျအရှင်ကမဟောတာဆွန်နတ်ပြည့်ညီဖို့ဆိုတာတော်တော်ခက်ခဲတယ်အော်အလ္လာဟ်ရှိထိန်းသိမ်းတော်မူပါဘူး။အော်နံပါတ်3ဆုလတ်နဲ့အလ္လာဟ်ကဘလို့ချင်းမြင်ပါလဲ၊ဂုံပြူပါလဲဆိုရင်လေရိုဒီရိခါတွေပြေဝန်းသွားမယ်။ခင်ဗျအတာပြေတွေကလေသူဆရာကြီးဖြစ်လို့ရိုဒီပြေနေတာမဟုတ်ဘူး။ပြောင်းကြည့်ကြည့်။အဲ့ဒီဂျနိုက်ဘတ်ဘာလီရမ်စလာလေးရဲ့ထာမလူတယောက်ကလာပြီးတော့ဆယ်နှစ်တည်းတည်းနေ။ဆယ်နှစ်တည်းတည်းနေပြီးတော့တွားတွားနဲ့တော်ပြီးတဲ့ကျွန်တော်တို့လေပြန်တော့မယ်တော်မူစာပါလုပ်တယ်။ဘာလို့လဲ။ဘာလို့ပြန်မှာလဲ။ဘာလို့ဖို့လာတာ။ခင်ဗျားလည်းဘိုင်အက်လုပ်ဖို့လာတာ။ဘောဘာလို့ပြန်မှာလဲ။ဘာလို့မှလည်းခင်ဗျားလိုလူရှိမှဘိုင်အက်လုပ်ပြီးတော့မိုးလည်းမပြန်ပြောင်းတဲ့မြေလည်းမရှိုးပြ။ခင်ဗျားတို့လည်းအဲ့လိုကြည့်ရမလား။ဒီပြာလာပြီးတရားဟောရဲဆိုတော့မင်းဘယ်နဲ့သူ့ဖေနဲ့ကြွလာမကြွလဲကြည့်။ကြွားမှသူ့လိုစင်လေ။မကြွားရင်သူ့လိုစင်မဟုတ်ဘူး။ခင်ယောက်တိုင်းသူ့လိုစင်မဟုတ်ဘူး။ဟုတ်။မရှိဘူး။ခင်ယောက်တိုင်းသူ့လိုစင်မပြောကြဘူး။အဲ့ဒေါင်းသားတွေသူတော်ကြီးအကြီးကထုံတော့အနောက်နေသွားကြည့်ကြည့်နေဒေါင်းကနေတယ်သူရှင်းနေတော့မြင်ရအဲ့ဒါသူတော်ကြီးအကြီးဆုံးကဘာလို့ဖြစ်တော့မှာကဘာမှာဒေါင်းတို့ခွေးတို့နွားတို့မဖြစ်ဘူးလားညောင်းနေတယ်သူတော်ကြီးမဖြစ်ဘူးအဲ့တော့ရိုဒီရိခါမှာအဲ့အလ္လာဟ်ကျေဝန်းကြီးအဲ့တော့ရိုဒီရိခါကြီးကျေဝန်းလာအဲ့ဒါဆိုရင်ကျွန်တော်တို့ကဘာလို့မှာလဲဆွန်နတ်ပေါ်မှာအမတ်လို့နံပါတ်၄ကဘာလို့လဲဆိုရင်အစ်စ်အတ်တုဖစ်ဒီအာဒနာနဲ့ပတ်သက်ပြီးဒီကောင်ကလာပြီးတော့ကြောင်းတော်ကောင်လုံးလို့မရအခုဟိုမှာတော့စာရက်တွေဝေတာတို့ခွေးတွေဝေတာတို့လုံနေပြီမန္တလေးကြီးမှာခင်ဗျားတို့ရဲ့ဒီမျိုးရောအလ္လာဟ်အမြဲတမ်းထိန်းသိမ်းတော်မူပါသည်အဆုံးအထင်းမရှိသေးတဲ့စာရက်ပေါ်မှာမိတိဝင်ကြမှာမကြည်နေ
अरे काबियानी परवेजी हो गर्म कल्ले हो काउंसी बारी नारी काउंसी अदारे में लावी तो खनारो ले शोक हाँ अरे तुम जगह से मचा उड़े बामा मचे उड़े ना तो क्या था फंकाई ना इधर ऐ कॉमले बेला पत्तू आलम बेलो कॉम बेलो बजा पाव का निबाज अरे चोले में चनोले तो यह फन्ना जा बेया क्या था फंकाई ना इधर अरे जीमा खाई मामू या क्या पाको हम हम वो लूपा को हम सही नहीं मैं पहले बोल रहा तलाक मैं तलाक पहले अरे कॉपिया के नाइन लोग मैं मचाई जाते हैं लोग खाई ना शरीयत का दास दापी रा मैं महोगा लोग ना अपने खाया मारे ना महोगा लोग ना मैं माँ बालो तो उन तलाक की एरो हलाला लोग हैं मैं मोबूरे ऐसे ना कौशिक सके अरे कौन सी पदवाने तुम्हारे गांव में आलो अरे नौ टाइम क्या हरामी देरे मुहिरो पली मारे पितना शाह हुमा पितना शाह तबली को पितना शाह जिहाद को हुई मैं हूँ लो बी लो फिर उम्मा शिया पसंद नहीं लेंसा अरे खमिया आलो अरे शिया महोदा मुहिला मशीन ला अल्लाह ठेंग ठेंग ना मुबादी ए अरे आज के तक उसके दीन दीन में पत्ते हैं मारे खाएंगे अच्छे खाएंगे लाभ लोगे अल्लाह दबावे हाँ मुतवली आना ले तीन है ना मैं हाँ मुतवली जा पल्ला थोड़ा नहीं तो आ मेरे इमाम शाह का चाव हाँ मुतवली वो अल्लाह लो जो हाँ मुतवली अल्लाह मोहू तेरा अल्लाह तेरा अल्लाह दुनिया के नज़र हाँ रे यहाँ दिमाग तो ना बेइज्जत के दम इज्जत को बिलूरे या धमा लो थे बिलूरे आलो को अल्लाह के दमो अल्लाह बे नका बिल्लाह वाहिदुल कफ्फार ना अल्लाह अखत्ता लोग ना अल्लाह दबारे अमीन लोग ना अल्लाह दबारे को हो याशी ना अल्लाह दबारे ना अल्लाह दबारे होती और दूसरे आओ फैलो तरह मोहम्मद रसूलुल्लाह सल्लल्लाहु अलैहि वसल्लम दबारे होलो पिरोले फोकाओ या साये जो वहाँ माला जिताओ या साये लया माला लो क्षमा सुलु चैनले तस्वीरें पीना कुरान दे पीना कुरान दे लक्षण तोरे जब वो इंजी सा शिगेरे तोगी तोरे जब वो इंजी शिगेरे ऐसी बे ईमान वामा तौरात के आप में भी लाते आ रहे हैं तौरात के इबारत लाम क्यों ने मूसा अले इस्लाम सी ने लगा रोये मोहम्मद ये अनाउ लाया मा बिसाउ लाम प्यानी कुरान अलाप्या कुरान अनाउ मेले लाए मेल ना दीशी ना उंगल ना दी ना लाया मा मेले लाए जावे क्या नाम है तीन अच्छे पत्तों से दीन दीन को मार खाई मामू याल और दीन ले गु याल आ रही से खम्यारो से मार दीन ये कैसा तो पूछा क्या अच्छे ने मचे भूर मछी बू जो पाले त्यों ने क्या अगवाते ही नहीं मछे वो छेटे ने मछी बू बाने खेरा नती तो नहीं डाली अंशे का दाम मऊना वो अलू छेटा ने मऊना वो अलू मो अच्छी माँ हाँ सलाम ने तो ने कहा ए अरे माँ मता इन्हें उसको लोलो में दुनिया ने लो में या असल ने कूदवा अरे बाले इन्हें तो बने लो में न्याने लो में सही जमा छेटेरा अरा बे अमोंग अशी मा अस्सलाम वालेकुम मोई साहब नी कौन ला बा कौन ला अरे मा तू अमियां बेरो टीम ले तू टीम नी जाय मये क्या है जुरो लाई माउंटी मा देला हो कौन टीवी कौन टीवी जो बु अल्लाह से ठेंग ठेंग नंग बा अरे अतो दों ने अलवे दों ने अमियां दों क्यों में दुरिया ले अछिया प्या रे सोइन तई म जाय मु होड़े म अरे बाले छरो انما المؤمنون اخوه فاصلحوا بين اخويكم تمام الله شنو قال في القران ما ماجي من المؤمن اتشيني نيكوري مؤمن لو مسلم اذا قال الله تبارك له يومي مسلم محمد رسول الله هو قران يكو بين نبي له يومي مسلم قرما اتا اكو قره هو كون دي تو نوا كريسان جوي وي بكون ما نبي مو अब कौन ही रे मिर्जा गुलाम अहमद कादियानी बारे न्यारे अरे आलो मठा अरे कौन ही बाबा नबी है मो अरे अरे लूरी कमियारो की याद आ रही है अरे याद नहीं नहीं लोग इसे खुना रहा सुन्नत को अमल मलो लो सुन्नत को अमल लो खाएंगे बाहर आते हो नहीं तो हज़ाबुब कर सिद्दी को क्यों रे मैंने हज़ाबुब कर ला मशीहू
machine of new key yang ni lo aku abu jahil ka gwe pe twa de ko ro myak ka sahabat ta o ta phe o jaw pya ni din ni a chang chi lai ka bdu ma shu lai abu bakkar ma shu abu bakkar ka a long lak khan ne so ro aku abu jahil ka gwe pe twa ha de abu bakkar ma shu so tu pyo lai no a sin phi de la ma twa bi pye bi pyo de ha yaung na ngar lo min no ko kwe de phaya de shi de ma la de min ya tang ngai chin mohammad ta de ma kaung ni pyo ni de kwa de a ra ma lou tin la min sin na chi ada bu buka sidi ba ma pyo de kinaro ko nene le te tin lai nyaw takare dong ki ho be apaw ka ti lan phai lai nyaw twa de lo be takare auk kan ma chi lo a nyaw myo pi lo tai tai ha si a ho de na ha ti ka ba ma ta hu de ngong ngatong di ngong ngatai si da nam lo ba to nene tin lai di so nyaw ko kyan lai tin la ro aku haja bu buka sidi ko pyo ba ma pyo de ဒီတော့ရမင်းတရားရှင်သားကြီးနဲ့မင်းတငယ်ရမောင်မတူတာသူ့ဖို့သူရဆူနဗီလို့ပြောနေတာမုဟမ္မဒ်တကယ်ပြောတာအခုနဲ့ခါဇာဘူဘကစစ်တီကမွတ်စလင်မဖြစ်သေးဘူးဒီကနာတော့တာတငယ်ကြီးနဲ့ရိုးရိုးခင်တာပဲရှိတဲ့ကိုတော်နဲ့အခုကိုတော်ကခါဇာဘူကမရှိတဲ့အချိန်မှာကလီမာရဲ့ဒါဝတ်ပင်အဲ့အချိန်မှာဟဇရတ်ဘူဘကာစစ်ဒီကတကောင်းပါဖြစ်လဲဆိုဟာတဲ့အဘူဂျေဟ်မင်းတေးကြလားမုဟမ္မဒ်ပြောတာတေးကြလားတေးကြတယ်တဲ့ခူဒါကီကတမ်အဲ့မုဟမ္မဒ်ကမိုးကောင်းတဲ့လညိုတိုးပြီးဟဲ့အဘူဘကာဒါမီဒီစွာဆိုရင်ငါအဘူဘကာဘာမှအထောက်ထားမရှိလက်ခံနေမြေကြီးကိုထိုးပြီးကဘာတစ်ခုလုံးပြီးတဲ့ဒါမီဒီဒါနဲ့မုဟမ္မဒ်ကပြောမယ်အဲ့အဘူဘကာဒါမိုးကောင်းရင်ဆိုငါမိုးကောင်းရင်လို့လက်ခံနေတဲ့sallallahu alaihi wasallam radiyallahu anhu waradu an da mu'min ma phit deu da kalima ma phat deu thauk khan ni la chi la tamam no me sesam gu aro sikato ki din da koro me sesam le tan ye ni nisbat hai chi di tanaro ummati ye nisbat chi di tamam no me sesam ye ni ao khoe da gao ma da gao la win da e da haut da nen nai nabi ha astaghfirullah ummatiyan nisbat jati ummati surah salat lama yaad aa raha hai lama yaad tha ki nawra khoi ga la tin bi raha nabi lo lakhan le so dilau jai ne ni shi au ma to ma muslim law ma phit de aku nabi lo ba le ko ro bazak a cha raha ma te nga nabi sura jan du da ga la pyo raha ne tin ya ni dilo pyo ni to tin ya ge alo pyo la pyo ye dilo ဒီကနေ့ကခင်ဗျားဘလောက်ခဲရင်းနေတဲ့တငယ်ချင်းပြည့်ပြည့်မင်းဒီလိုပြောတယ်အားဒီကောင်ငတုံးငတန်းကဘာမတက်မင်းအဖေကွာကျွန်တော်ဖေအားအဲ့ကျွန်တော်အရာကိုပြောတာလေကျွန်တော်ဖေမကောင်းဟာအဖေမကောင်းဘူးလေလာဟုတ်လားဗလားမင်းဘာမှတာတိတ်လည်းမလို့ဟိုတိတ်ရမလို့လာဖေလာမပြောကြဘူးနောက်တော့ကတာတော့အနေနဲ့ဖြေရမယ်အဖေကငါရောဖေလာမင်းကပါနောက်ဆုံးမာရမနာပြီးမှရှိဒါနဲ့တာတယ်အနေနဲ့ဖြည့်တင်းတဲ့အဖြေကငါအဖြေအလုံးနဲ့ပါဆက်တော်ပြီးသွားပြီပြီးမှမားတဲ့ဆိုရင်ပြန်ပြောမန္တလေးပြန်ပြောအဲ့ဒါနောက်မှနောက်ကနာဆရာနဲ့ပတ်သက်ပြီးပြောတယ်ကိုယ်ဆရာဆိုမင်းအဲ့ဆရာလောက်တက်မိဘကလည်းဥစ္စာတက်ဇဝါကလည်းပြေးပြီးပြန်လာလိုက်ဟာဟုတ်တယ်ငါတို့ဆရာလည်းတခါလေးပြန်နေတယ်သူကမကောင်းလို့နဲတာနဲတယ်အဲ့တော့မတ်ဟဇမောလာအဗရာဟ်ဟကရမ်တူလာလာယပါပြောလေစီရဂိုင်းဂိုင်းတိလာဂိုင်းအလိပါတာစာဟာဂိုင်းဂိုင်းအတိဂိုင်းခေါလုံးကိုရှောင်လိုက်တဲ့အချင်းချင်းမှာဖြစ်သွားတယ်မုစလင်နဲ့မဟုတ်ကာဖီလည်းဖြစ်သွားတယ်လူလူချင်းဖြစ်သွားမယ်တဲ့အဲ့ဒီဂိုင်းခေါလုံးကိုရှောင်လိုက်နံပါတ်1ဂိုင်းဂဖလတ်ကုရ်အန်မှာလည်းအလ္လာဟ်ကြီးညာတာဂဖလတ်ခေါလုံးနဲ့ဂဖလတ်ဆိုတာတယောက်ရဲ့အခွင့်အရေးကိုပေးဆက်ရမယ့်အခွင့်အရေးကိုတယောက်ကလှည့်ဟင်းတာနေတာအလ္လာဟ်ကိုသိစေရမယ့်အခွင့်အရေးကိုမဲ့ရင်အလ္လာဟ်အဲ့ဒီလူဘယ်တော့မှမချစ်ဘူး။ခမရနမာမဖတ်ဘူးအလ္လာဟ်သာခမရမိုးကောင်းနေတဲ့တခါလေဒုံးကြီးချပြီးတော့ခေါင်းနဲ့ချအဲ့လိုခမရနမာမမဖတ်ဘူး။ခမရအလ္လာဟ်ရဲ့တာဝန်မကြည့်တော့အလ္လာဟ်မှခမရမချစ်ဘူး။အဲ့တော့ချစ်အောင်လုပ်ချင်ရင်တာဝန်ကြည့်။တာသမီးရဲ့တာဝန်ကိုမိဘကြည့်ရင်အဲ့တာသမီးကမိဘကိုချစ်တယ်။ဒါဖလက်မလို့ချစ်တယ်မြေအားရဲ့တောင်းလို့လင်ရကျင်အဲ့မရနဲ့လင်နဲ့ချစ်မယ်။လင်ရဲ့တောင်းလို့မရကျင်အဲ့လင်နဲ့မရနဲ့ချစ်မယ်။ဆရာရဲ့တောင်းရင်တပည့်ကတိတယ်မမေ့ဘူးဆိုရင်အဲ့ဆရာနဲ့တပည့်နဲ့ချစ်မယ်။အဲ့တော့နံပါတ်1ကအခွင့်အရေးတွေကိုမေ့လျော့ခြင်းအီမမ်ဆက်ရဲ့အခွင့်အရေးပါလေပြောရေးဆိုခွင့်ရှိရမယ်။ခမားတို့ရဲ့အီမမ်ကခမားတို့ပြည့်နေတဲ့အကြီးသာပြောခွင့်မရှိဘူး။ခမားတို့ကစိတ်ဆိုးတယ်ဆိုဘယ်သူလာပြောမှာ။ကျွန်တော်တို့ကဟိုတလားတစ်ခေါက်တစ်နှစ်တစ်ခေါက်ဆယ်နှစ်တစ်ခေါက်လာတာ။နေတိုင်းတုံဆိုရတာခမရတို့အီမာအဲ့တော့ခမရတို့အီမာကိုခွင့်ပေးတာမှာဒီနဲ့တက်တဲ့ဆရာအာမလာနဲ့ပြော
အဒါဆိုအီမာမီအလက်ပြောမှာပေါ့ပြောရင်ခင်ဗျားတို့ပြင်လိုက်ရင်ထွန်းတောက်ပြီးတော့ဥမ္မတ်ကညံ့ညက်သွားဒါမှမဟုတ်ဘူးဒီနေ့ပေးဆက်ရမယ့်အခွင့်အရေးတွေမိတခါလီကြတော့လေနာမည်တက်ရမှာတခြားနာမည်တက်နေတာတခြားနာမည်တက်ရမှာကတခြားနာမည်တက်နေတာတခြားအဲ့တော့ပေးဆက်ရမယ့်အခွင့်အရေးမပေးတော့တောင်းနဲ့တောင်းမှာချစ်ခင်မှုဇင်းတကြီးဖြစ်ဖို့မရှိစူးစားလိုက်ဘယ်တော့မှချစ်လာဖို့မရှိချင်းမိလားပလီအိမ်ကျောင်းအိမ်ကျောင်းရကျောင်းအိမ်ပဲတတ်တတ်တယ်ပလီအိမ်နာမည်မတက်နဲ့ပလီအိမ်ရပလီအိမ်ပဲကျောင်းအိမ်နာမည်မတက်နဲ့ဒါဆိုရင်ဒီပလီနဲ့ကျောင်းနဲ့အများနဲ့ချစ်နေဘယ်တော့မှရမဖြစ်ဘူးဟိုဟာဟိုနာမည်တက်ဒီဟာဒီနာမည်တက်ဆိုရင်အဲ့ရှုပ်လာပြီးထွေးလာပြီးဆိုရင်နောင်မရှင်းနိုင်တဲ့ပြဿနာတွေတက်လာမယ်အလတ်ရှိထိမ့်သိမ့်တော်မူပါသည်အဲ့တော့နံပါတ်1ကကျတော့ဗာလဲဆိုတော့ဂုစ္စာဒေါသမင်းဒေါသကြီးလာတော့ကတော့ပြင်းအောင်ပြင်းသည်ဒေါသကြီးအလတ်ရှိမြအမေကြီးလားကိုရမက်စံအမေကြီးလားတောက်ကတော့အတင်းတော့ဒေါသမကြီးနဲ့ဒေါသဆိုတာဆိုင်တန်ဘက်ကဒေါသထွက်လာပြီးဆိုရင်လည်းအောင်းဘီလာမင်းရှိတော်နော်ဒီဖာရေတော့မတည့်ရင်ထိုင်လိုက်ထိုင်နေလဲအိတ်လိုက်တယ်မရရင်လမ်းလျှောက်တဲ့အပြစ်ထွက်သွားတယ်ရှောင်သွားဒေါသထွက်နေပူတဲ့နီးလဲကိုတော့ပြတ်ဘယ်လိုချစ်ပြတော့အချိန်လေးရဲ့တိုင်းမှာဖြည့်ရှင်းတဲ့အစ္စလာမ်မှာရှိတယ်အဲ့တော့ခင်ဗျားဒီပင်လို့စာတင်ပြီးတိုင်ပြလို့သေးလို့အလ္လာဟ်လည်းဖြည့်ရှင်းပေးနေတယ်ရာစူလ်လည်းဖြည့်ရှင်းပေးနေပါလေဘယ်ကောင်းကိုမှတင်တိုင်ပြမလိုဘူးရှင်းနေပြီအဲ့တော့နဗန်ကဒေါသပြမယ်မင်းကဒေါသကြီးလားငါဒေါသကြီးလားဟဲ့မင်းကအဆွဲတစ်ချောင်းနဲ့ငါအဆွဲနှစ်ချောင်းနဲ့ကိုကိုခွေးတွေနွားတွေလောက်လာပြီးတော့ပျော်နေဟဲ့မင်းဂျိုပိုချွန်လားငါဂျိုပိုချွန်လားမင်းအမီပိုရှယ်လားငါအမီပိုရှယ်ဟမ်မင်းတို့တရိတ်ဆန်ကြီးလေမင်းကလာဟောင်းမနေနဲ့မင်းဟောင်းခံတာကမင်းလည်းပါပဲတခိုးတွေဘာတွေလဲဟောင်းတာတရောင်းစားတွေပလတ်စတစ်ကောက်တမခွေးရဟောင်းမဟုတ်လားခင်ဗျားလူကောင်းဟောင်းလားခွေးရအားတိုင်းခွေးတွေဟောင်းနေလားမဟောင်းဘူးလေမကောင်းတဲ့လူပဲဟောင်းတာအဲ့တော့မင်းအရှိအလို့ခွေးလို့ပြောရင်လည်းမင်းလည်းမကောင်းတဲ့ကောင်မင်းလည်းပလတ်စတစ်ကောက်တမဒါမှမဟုတ်တခိုးပဲမရှင်းဘူးအဲ့တော့တယောက်ကိုပြောပြီးဆိုကိုယ့်ဘက်ကိုလည်းပြန်ကြည့်မှာအဲ့တော့နံပါတ်1ကဒေါသပြန်ရင်ဘယ်တော့မှမရှိနံပါတ်3ကဂျီပတ်ပြောင်းရင်အရှိမဟာဆရာတော်ရင်နောက်ကျဒီကောင်အလကားကောင်ဒီကောင်ကတာကောင်းရဲ့ဒီကောင်ပါဒီကောင်ညာဆိုရင်ခမရဘရောမှဖြစ်သွားရင်ဘရောမှမဖြစ်တော့အဖေရဲ့အတင်းအနောက်မှခုတ်ရင်ငါသာကွာငါရဲ့မကောင်းကြောင့်ငါအနောက်မှပြောတယ်စိတ်မကောင်းဖြစ်ဒီဘက်နဲ့ပတ်သက်ပြီးအီမာမ်ဂျီနပါရဲ့ခေါ်လို့ခမရလက်ဆောင်အနေနဲ့ယူသွားတမန်တော်မြတ်ဆက်ဆံငယ်ဟာဒီစ်တခုအခန်းဒီအီမာမ်ဂျီရဲ့နဇတ်မှာရှိအမားလေးကူနီပါတော်မူလာအလိုက်အမေရှိတယ်ငါကတဲ့ဒူဘီလောက်တဲ့ဝါဒနာမပါဘူးအဲ့တော့တပည့်ရနာမလို့ဆရာကြီးကဘလောက်ချမ်းသာတာဒိုဘီအဝိရှော်ပြီးပါလုံးဒါကိုပြောတာလေအေးတဲ့လူများအတင်းပြောတဲ့ဆိုတာတဲ့မင်းသူ့ဂုဏတွေသိပြီးတာသူ့ဂုဏတွေအားလုံးကိုကောင်းပေါ်ယူပြီးကိုပူတို့တွေအားလုံးသူ့ပေးလိုက်တာတဲ့အဲ့ဒါလျှော်တာပဲအဲ့ဒါလူများရဲ့ဂုဏတွေကိုကိုယူတာဆိုတော့ဘာလုပ်တာလဲဒါလူများရဲ့အဝိအပေကိုလျှော်တာဂုဏတွေကိုလျှော်ပေးတာအဲ့တော့ဒိုဘီဖြစ်သွားပြီတဲ့ငါဒိုဘီလုံးတဲ့ဝါဒနာမပေါ့အမမေရှာဖီရာမ်တလာလိုက်ချက်ပါပဲလေဆိုတော့ဘာတော့ကွာရမီလူများအတင်းခုတ်ကြီးဆိုင်ကိုအမေအတင်းပဲခုတ်မယ်ဟာလည်းပြည့်ရပြောရှင်အဘလို့လို့ကိုအမေအတင်းခုတ်မင်းစဉ်းစားကြည့်လေတဲ့လူများအတင်းခုတ်လိုက်ရင်နဲ့ကိုမှရှိတဲ့အဘာဒတ်တီအာမာလီသဝါတီအားလုံးပေးလိုက်ရတာတဲ့အဲ့လိုပေးမဲ့အတူတော့မင်းကိုအမေတည်းပေးမှာပေါ့ကိုအမေအတင်းပြောတဲ့လူရှိပါမရှိတော့အစ်အမမေရှာဖီရာမ်တလာလိုက်ပြောတာဘယ်လောက်လာလဲဟာအတင်းပြောတဲ့ဒီကောင်လေးတဲ့မင်းပစံနေတဲ့လိန်နာတဲ့ဘယ်လောက်လဲမင်းဘယ်လောက်ပေးလဲ900ပါစေကြရည်ရည်လိုအမေတထောင်ပြန်အမ်းလို့ရပြေးပေး900ပြေးထုတ်ပေးမှာပြဗုဒ္ဓပြဗုဒ္ဓမန်လားလက်မထိုးပါလားဖုန်းနဲ့ဒီနဲ့ပေးတာ900ကြည့်လေတန်းလားစင်လာကြီးနဲ့ပလီတွေဘာတွေကျန်တာတော်ဘူးတဲ့လူတွေလို့ကြည့်တယ်ထုတ်ပေးမှာပြလက်မထိုးပါလားဗုဒ္ဓမန်လားစာလည်းမတက်ဘောက်ချောက်တိုင်းနာတာကြောင်းနေမင်းဘောက်ချာရဲမလာရဲမှန်နေလက်မထိုးပဲမလဲဒီမှာလေးဆိုအော်အဲ့လိုအော်ဒီလိုဘောက်ချောက်မြင်ရသွားလက်မထိုးအပေါ်မှန်သူအမြဲတမ်းလက်မပဲထိုးတတ်တာသူဘာမှမတောက်တုံချောင်းတုံချောင်းချစ်တာဆိုသူအဲ့ဒါအဟုတ်ကြီးမှပြီးကြောင်းမှန်ကန်ပေးသူကိုသူရှာတက်စိတ်တက်ကြီးပေါ့ဘာမှတတ်တာလည်းမဟုတ်အဲ့လိုတောင်းနေပဲပြဿနာအဲ့တော့ပြီးပြီလားနံပါတ်3ကပါလို့တာလေဒီဘတ်တော့အတင်းခုတ်ဟိုဒီလိုဖြစ်တဲ့ဒီလိုဖြစ်တဲ့ပေးတော့900ပေးတော့900ပေးတော့900
Elo kauni ye share, elo luri ye jama Allah kini ziro mubadi. Tiada tiada ini tahu me, beri orang macam. Jangan tinggi dia beri orang macam. Macam kau yang lama kau ni beri orang ni. Si macam orang ini ni malah thay ni, ha? Jono luar ni ni cenyam ni ame. Nampak kau mulai. Di bawah jauh le kau jauh dua belulu cint. Macam ni, apa ni belulu ni? Di sini cile tu, cile tu ame. Cile tu ame, cile tu ame tu. Elo set tadi. Jole, di India cule tu ame, cile tu ini ame tu. Dah, sangat be. Atine elo cuci muni set selu melayat lu. Turun aja noron ni ale belulu ma, set selu yama mu. Ni kau tu ni so ino ni, rasu ino pinai. Kau tu beni. Boleh lama show ni lama yo ni, rasu pinai. Elo mamu pang tu lo, belu pang mu. Pang mu itu agak kau boleh. Jauh arah wajan. Arah nombor dua jibat tu, attention. Nombor lima baru dah lese gil. Nalung dah anjuran. Jika opini macam ini kacau me, attention macam ini attention me, takaraya brain open type. Attention macam ini kacau me, kira arah hobi. Ngatun ini ngelajau nong ngaya berpilih, ngatun tan ngelajau saya pergi tonya berpilih. Ayo pilih juga nak pulau haram. Nah, jenar itu agak beria bayar ada. Ninggal nama lepas itu jenar apa yang mungkin. Baru lepas dia dikini, alo, sejam macam susu ni punggah ni nampi dah. Baru terus baca malai de. Jika mohon ni kaya mohon dek. Kalau jual orang naya, naya ada time kau nak terkang pilih naya haram. Tu kaya ni nasi de naya naya desi de. Tak pilih de naya haram. Alo haram apa yang mungkin. Muslim ni de mah. Kesi muzium ini muri ani ani, kalau gil sura atau kah, nyodar. Nikau aku ngah pelom ya ini, guntung ini jom. Kalau nyodar ini, kami apa lu cima? Tu opirai ala dria, nikau ngah ciama, nikau ngah ciama, nikau ngah loama, nikau ngah puama, nikau ngah tayama, nikau ngah toyama, nikau kesi tayama, nikau temi kuama dulu. Anu aku ati taro cium. Asyik tu ada kami apa ni? Di China mac leh dah tu jaga tu ni ada cipta ikan ni macam gong miao ni nalu lu, kui ni nalu lu, alu cip. Alu cipam. Beli lu cip mac apa? Tiada kau. Cip ni di gong beri ni le. Alu Allah sih cip ni nama bagi. Alu gila ni le Quran mac Allah dah panah tau mu. Kelu pun tau mu doa tiada hari. Muslim ni gu. Nada buat kira bulu cip. Bau cor. เจ้าเนี่ยเจ้าเนี่ยสีบ่าวนี่เจ้าเป็นคนไม่ใช่ไหนเนาะอัลลอฮฺเนี่ยเจ้าเนี่ยคุรานมาไม่ใช่เลยลาตาก็ลูกที่ดีนี่โอ้ไอ้คิทาบลูกคนไอ้เจ้าเนี่ยพวกกูรู้มีโลกตรงนี้เลยตาดนาเต็งสามีเลยมาเราบ่าวมั่วเนี่ยไอ้บ่าวตัวเลยเต็งสามีเราเลยเจ้าเนี่ยมีเงินสองนี่โอ้ไม่มาเจอเจ้าเนี่ยรถขึ้นลาเลยตัวเลยตับลิกเลยลูกเดียร์ยี่เนี่ยโชว์บาสเลยลาเลยตาดนาอัลลอฮฺสุนีเต็งเงินลาเลยตาดนาอัลลอฮฺจ
तबलीग ले लौटे किल्ला ले लौटे साले पीने अपुन लोग इमामत ले लौटे मुतवली ले लौटे आलो लोग फतवा ले पी रहे मलौटा खुना पियो तो छुए दू हमें छी ले पिया में अलो अलो तो मलो मैंने अतो सा लाइक बदर नहीं था अलो ले मकई अरे अपु का बोले गोलू लोग है बाउंड चोरे अरे बाउंड बोलो चोरे जरो हर तो आ मेरे प्यार है चलो बस बोल दुआ लोग और बिया नहीं लूटियो आप पले ही हुई मेरा बात बोले हर मत आ ये ने निजामुद ही हैं दुआ रे हर का अल्लाह खाई ये चोरे पूंजा मामा लोग गोलू फिर अमान से ये चोरा ला कोटे मा ईमानी नूरानियत की पी ला दी किला मा तो भी अल्लाह पे को ध्यान नहीं ला दी आमाल नहीं ला दी सोई हर को है तो भी फायदा छे लो जो अरे म बोले ने बोले जो ले मैं हर म तो आगे ने ये निजामुद्दीन तो आ निजामुद्दीन तो आए ने ते तो आए तमाम में से हम हदीस में हमें है खुद बासाओ ला कि ना अकुल लेना मो तमाम में से हमें शी दे हज को आ नहीं बा लिए हज म तो आ बे तेरे तू दी यहूदी बुआ ने तेरा तुम नصرानी बुआ ने तेरा ना कुरो ने बा में अल्लाह कहीं पे ना मुबा निजामुद्दीन म तो आए यहूदी बुआ ने ते ने सुने हदीस बेदुमा म क्या के नाम मुफ्ती सलेम क्या बालो आरा जो हज ने 90 प्योरा गोलू मखे ने बाऊ मचो ने प्योरे ना दा प्यो जी ने नीले ने दे कुनारा नीले ने प्यो लाई दी खम्या का किल्ला रे थने जो आमा नेला में नूरानी ये सिला में हज तो आए तो भी फायदा सी
kill the Amluro, how can you piano? How much are you really kill Lama Namazi, Taju, the Tanibi, Mosin in a Tanibi, Amalin Ura Lady in a Shiniro, Tavayo Mini, but how much can I get a say that to them? Tarjita Arabia, Danamo, Farasco, Camido, Napilgo, Taylito, Ulukida. Namal Apata, the Tawaki Amabo, Nimonte, Kipan Haram. Allah kamada ni monte ni namano phaya sama de de sawapi ni tu mamu khai na chain ma be pha da be golu ma lo ne baw ma chaw ne ibadat se chin ni ba le baw ma chaw ne baw chaw la yin islam ga lem kha alo baw chaw la bi so yin a chin yin le chin ma mo bu allah la ma chin bu a chin yin la ma chin khamya baw chaw chi le mi ma be chi le de in da ga khaw ga bi khana khana la le yin tan ye chin yin yan du phit daw da baw chaw la Shit a chain bella, shit yet that hang. That bounce order. Ogata, Ogata, a little by the Ima, Ima, a little by the Baumatone, Sierra Din Namama, the Sula, may I Sula Papiade? Eh, I'm a brother. May I never say the Sula Padama, but bounce order. Only an echo money, the sisters said, Gunadina, yah, who loaded a chin that I saw, beginning Umatema, won't be moody one. A cone must I get him a wheeling machine, Baumatone, that would chimp. Allah shime tenoru de ma ai yoga ari gain chaw long wo shaw nai ne tawfik chimin no mu ba di naw number 6 gain ya taro ara aman ke jar ma chen ne gurur lo ko le mana ha na be la ukata ya lamma tholai di so ne ti bi de la tabdila li kalima billah allah cheno ne quran ma chin ya re he la allah ya gadabe chin yo thong na ma shi allah pyo lai di lo pyo lai di Matimu, Ewa in Womashi. Allah the Gare Matim. Can I tell you the Gare Matu Pinya? The Manomessism is the Gare of Pinya. The Manomessism does the Niki other you, your life, eh? Beginning is having a Jai Masaro, unless you have a Lima to Harimu, Mahalallah, eh, Nabi Tamando, oh Muhammad, a king of Allah, Halal, Lutare, Haram Lotion Allah, put on to the Gatcha King. The man on earth is a man who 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 is a Aku alo tuaji le balau dua kali alo, kau boleh mount alo cabi, duit alo alo cabi tuaji. Ayo lah, Allah tain tain nama bazi. Alo mata, mana, guru, ngabe, ngato ngata ngadanya I, ngasi mak dua malam ni. Oh, ayo ngari, mak piau gusu ni beroma cipu mesti. Apa yang ada orang ngah, ngati hobi lah ni apa kamu lulus? Mau bu syariat ni asal ni apa ni lagi? Amelati, paleti, syariat ni asal ni. Lubang mana? Narol lu kira? Mereka kira raga arif yang niari. Kamu ya, syariat ni bau di ye leh sura. Kamu ya gore, kamu ya lupa apa mila ni? Ni bai tinggi gore belu selu ya. Alo, itu rosin nama cina mereka lo. Syariat ni hadis di Quran ni gu, kau kabi lo baca lejo. Mereka tenai lu. Kana kutila, koya kana kuan ibiao sula. Sobi koya neko panacho. Sobi romare ape wipi. Mestenya len nobi roma onguro ape len nuwa. Ari nyae kedu lauti. Allahu ba. Ba ape ulu bawa. Nayalau lu kelai de, nayalau debo pelai mea ape ya ape jeda. Nauz bilna. Lubamu ani. Tadi le lupa tawa. Ni dah sudah apa ni dah ye siapa sih dia? Jika asal sedam sih, tahun baru ye jauh ni sedam sih. Ni dah amira tiada ni ada. Kata dia le tadi ni ada titi jadinya pelai nolong darah ni doa tuan. Ayi doa dah ayi tiada. Ayam ni dah ngat ni dah. Kira sih ngah Allah. Kalau mau bu, mana? Nenek le lupa jebis. Kata dia mana dia? Nenek le lupa jebis mana dia? Mana surah? Mana surah? Batrul Haq wa Ghamtun Nar. Amma al-tiri lemsa. Ma'i ma'anek.
တော်ပြီတဲ့အစင်မပြေဘူးတဲ့အခုဟာလာတဲ့အချိန်နေတိတ်မကောင်းဘူးသူပြောတာတွေအမှန်တော့ဒုက္ခရောက်သွားမယ်တဲ့ထောင်ထဲရောက်သွားမယ်မရှိဘူးဟုတ်ကောင်းသူအားတာအာဘောကောင်းလို့ပြောသွားတာသူလုံးပြောသွားတာတွေလုပ်ရင်ငါတို့မိသွားမယ်အချိန်နေမကောင်းဘူးအဲ့တော့မာနာပြီးတဲ့လက်မခံရင်မာနာဝဂမ်တုနာအရှိအလိုအထင်သေးတယ်ခုနပြောလိုက်တာအဖေကိုအထင်သေးတယ်ငါလှုပ်ချွေးရလို့ငါစကားနာထောင်းလာအရှိအလိုအထင်သေးတယ်ဆိုရင်မာနခုကျွန်တော်ခင်ဗျားတို့ကပြောနေတယ်ခုသားကြီးကစားခင်ဗျားတို့ကျွန်တော်လောက်မတည်ဘူးလို့နေရက်ထည့်ပြီးကျွန်တော်ပြောရင်ကျွန်တော်လည်းမာနမာနကြီးတဲ့ကောင်တွေဘာဖြစ်မှာကုရ်အာန်ကဆိုတာအဘဝတ်တက်ဘရဝကာနမင်းအလ်ကာဖီရင်မာနကြီးတဲ့ကောင်တွေနောက်ဆုံးရလိုက်ကကာဖီဘဝနဲ့ဘဲနေကုန်ချုပ်တယ်အလ္လာဟ်ထိမ့်သိမ့်တော်မူပါစေအဲ့မာနမပြနဲ့ငါတို့လုပ်တယ်ငါတို့အဖွဲဘဲမှန်အဲ့ငါဖွဲလုံးပေါင်းလို့မရတာအဲ့ဒါကြောင့်ငါတို့ရဲ့မုန်းဖိတ်ရိတ်တိုက်ပုံဝိတာဘဲမှန်တယ်ဒီနွားတွေကဒါပဲမှန်နေလို့ဘယ်လာကိုရောတော့စော်ကားမော်ကားပါပြောလိုက်တယ်ကိုရောဗမာပြည်မှာပွင့်ရင်လည်းသူလည်းတိုက်ပုံဝင်ပါတယ်အစ္စတဂ်ဖီရူလ္လာအလ္လာဟ်ဆယ်မင်းအလ္လာဟ်ကိုဆဲလိုက်တယ်အလ္လာဟ်ကမဒီနာမှာပွင့်မယ်ဆိုတာဟိုတပါဦးအစကလေးကဟိုကဲနေမှာကလေးကရေးပြီးသားမဒီနာမှာဘဲပွင့်မင်းရဲ့ဇကာတလုံးကြောင့်မိတာပဲဖြစ်သွားတယ်အရင်ကဲနေအားလုံးကိုလည်းညင်းလိုက်တယ်အလ္လာဟ်ကိုလည်းစော်ကားလိုက်တယ်တမန်တော်နဲ့ဆက်ဆံကိုလည်းစော်ကားလိုက်တယ်မရှိဘူးအလ္လာဟ်ကဟိုမှာတခါတဲ့အင်ဂျီလ်မာယောဇဘူရ်မာယောတောရတ်မာအရှိယနဗီတွေအားလုံးတည်ပြီးသားတမန်တော်ကဘယ်မှာပွင့်မှာလဲမဒီနာမှာဟိုရာမာယန်လို့ခေါ်တဲ့ဟိန္ဒူရဲ့ကျမ်းအကြီးဆုံးမှာဗာရေးထားလဲဆိုနခလာလို့ခေါ်တဲ့အဲ့ဒီလိုဆွန်မလွန်ကြီးတီးတဲ့နေရာမှာလဲတဲ့ရာမ်တယောက်ပွင့်မယ်တဲ့ယာမယာမအများကြီးသူတို့ဟိန္ဒူမှာယာမလက္ခဏာတယောက်တည်းမဟုတ်ဘူး။ Iblis လည်းသူတို့ရဲ့ယာမလူမဖန်ရင်းငယ်မှာယာမတယောက်ရှိတယ်။အဲ့ဒါ Iblis ကိုပြော။ယာမတယောက်ပြည့်အောင်မယ်အဲ့ဒါ Dajjal ကိုပြော။ Dajjal နဲ့ Imam Mehdi နဲ့ Isa Alaihissalam ဖတ်မယ်ဆိုတော့ဘာသာဒိုင်းလက်ခံ။ဒုဒ္ဒဘာသာလည်းလက်ခံတယ်အရိမရိယမြတ်စွာဘုရားငါတော့ငါဘုရားပြည့်အောင်မယ်တဲ့။နောက်ခုပဲရှိတယ် Islam မှာက Imam Mehdi နဲ့ Hazrat Isa ပြည့်တယ်။ကျန်တဲ့တော့အားလုံးကအဲ့ဒီဒဂျလ်ကိုဆောင်းဒဂျလ်ကအဲ့ဒီနံပါတ်5ဟိုမှာအီမာမ်ဂါရက်ရှီအာရဲ့ဟိုမှာဒီကောင်နေရဲ့အမျိုးမျိုးခဲအရမတ်တာဘတ်လ်ုလ်ဟက်ဝဂမ်တုလ်နာစ်လူရောအထင်အမြင်သေးပြီဒါမာနဘယ်တော့မှမချစ်ကစမ်ကိန်းကြီးပြောရင်လည်းမချစ်ဘူးအဲ့တော့အလ္လာရှင်ထိမ့်သိမ့်တော်မူပါစေ။ဒီအချက်၆ချက်ပေးရမယ်ဝိတရားကိုပေးလိုက်။နောက်ပြန်မှာအတင်းမခုံနဲ့။မာနမပြနဲ့။ဒေါသမပြနဲ့။စိတ်ထဲမှာအညိုအတင်းမထားနဲ့။ဘောင်းမကျော်နဲ့ချစ်သွားမယ်။ဘောင်းမကျော်နဲ့ချစ်သွားမယ်။ဘောမသာပြီးရဲ့ဝိတရားအခုအင်ရှာလာဆာရက်ပေးနေမယ်။ရမ်ဇာလာနဲ့ပတ်သက်ပြီးတော့လည်းဆာရက်လေးရတာ။အောက်ဆုံးမှရထားတဲ့တာရာဒီရကာ20ဖတ်ချင်းဒီကိုရောနဲ့စာပစ်ဖြစ်တယ်။ဇာဘာရီနဲ့စာပစ်ချီတယ်။တာဘီအီနေအီမာမ်နေအားလုံးနဲ့စာပစ်ချီတယ်။အခုဘယ်အပ်ဘယ်အကောင်နေလဲမသိဘူး။ရှေ့တက်ဖတ်လိုက်ရတယ်။နေတက်ဖတ်လိုက်ရတယ်။ဘယ်အပ်ဘယ်အဘာရီယူလာလဲအလ္လာဟ်ပဲကြည့်။ဘိုးတဲ့ဟိုလိုဖြစ်တယ်ဒီလိုဖြစ်တယ်။ရှိတဲ့တရားတွေဝါရရှိတယ်တဲ့ရှိတဲ့တရားတွေဝါရတော့ကိုရမက်စစ်စံတာဂျူဒ်ဖတ်တယ်ဝါရအဲ့တော့ရောရိုက်အဲ့ဒါဆိုရင်မင်းရောရိုက်တာတကယ်ဟဒီသ်ကိုမှအမှန်လို့တာလားဒီခဏလာခဲ့ကျော်ဟဒီသ်ဆောင်ကြီးဖွင့်ပြလိုက်တယ်မောသွားအီမာမာလိအီမာမာလိကအမ်တလာလိုက်ပြောတော့36ရက်ကဖတ်တယ်တဲ့ဟဒီသ်မှာမာမာအမ်လိမာမာအတိအကျအီမာမာလိက36ရက်ကဖတ်တယ်အဲ့တော့မင်းအဲ့ဒါဆိုဟဒီသ်ပေါ်မှာအမှန်လို့တာလေ36ရက်ကဖတ်လေဟိုတဲ့အဲ့ဟဒီသ်ကကျွန်တော်တီးနေတယ်36ရက်ကဖတ်ရမှာじゃဗဇက်ရောအပေါက်အပုတ်ပိတ်အခုအပေါက်တွေမပြင်းတော့ဟဲ့ဆရာငါစိတ်ထတ်တော့မင်းအဲ့ဒါရောက်သေးရတာ36ရက်20ကောင်းနေတယ်ခင်ဗျားတို့မှန်နေမှန်နေတယ်အခုမှန်နေမှန်နေဖြစ်သွား36ရက်ကတွေကပြလိုက်တော့ဒီနေ့မှနေတဲ့ဒီမှာအာကျွန်တော်ဟာဇာဥမာကလည်းတကယ်ကြီးပြုခဲ့တာဟာအလ္လာဟ်ဒုလ္လာရဲ့36ရက်36ရက်ပါမှာရင်ပွဲတော့မှခုသေတော့မှနောက်တဲ့တနားကြီးကြာတော့မှဆိုတော့အော်ဆက်ပြုတော့အမြန်တောက်ပါဖတ်ပြီးတော့ရက်က20ပဲကိုကျွန်တော်ဘက်ကအမြန်ကြီးပြီးပြန်ဝင်လာအာအဲ့ရောင်းအဖွဲတွေလာရင်ပြောလိုက်မင်းသွားရအောင်အဲ့36ရက်ကတွေပါလေရှိတယ်မင်းဖတ်ပလာဆိုတော့ရှင်းနေလား
တော့အဲ့လိုကြောင်လေးကရောင်လို့မရအောင်အစ်စ်ကတော့ဖြစ်ပြီးရအောင်ဆွန်းနတိပေါ်မှာအမလို့လုံးမယ်မလားအင်းရှာအလ္လာဟ်အဲ့တော့နိုင်နိုင်နိုင်နေပြီနိုင်လဲနိုင်နေပြီအချိန်လဲကြာနေပြီဟုတ်တယ်မလားအဲ့တော့ဘာလဲဆိုတော့တမန်တော်ရဲ့ဆရာကိုခြေတမန်တော်ရဲ့နီလန်းနေပေါ်မှာကျင့်သုံးအလ္လာဟ်ရဘ်အစ်ဇတ်ကိုဘဲအားကိုအလ္လာဟ်ကိုအားမကိုရင်အလ္လာဟ်အရင်စိတ်ဆိုအလ္လာဟ်ကိုအားကိုရင်အလ္လာဟ်အရင်ချစ်တယ်တဝက်ကူရဲ့တာရင်းပြောပြတဝက်ကူဆိုတာဘာလဲتوکل سورا گا رے اللہ رب العزت کے یوں پو آ کو اللہ یوں کی دے اللہ گرو برما دکھا میں انشاءاللہ بھلے انشاءاللہ جنو ہو مارو اپ یوں لے دے میں نے بما دی یوں دا نے ابھان سایا میں دے اکو تلا سی بھی مفان کہیں جنو رو اللہ ابو ہی مپیت دیں جنو اللہ تمہا رو اللہ رو دی တို့ကအလ္လာဟ်ကိုလေအဲ့ဒီကောင်းလောက်တော့မှအားမရှိဘူးထင်ကျွန်တော်ကတော့အလိုမယုံဘူးအလ္လာဟ်ရဲ့အရှိမဘယ်ကောင်းမှမရှိအလ္လာဟ်လို့ရှင်မနေ့ကလက်ပြောက်ပြီးပြမလို့ကဘာကြီးအစိတ်စိတ်အမွာမှာဖြစ်သွားခင်ဗျားတို့ရှင်ကစူလာမီမမြင်ဘူးလားကားကြီးတိုက်ကြည့်တဲ့တခါတဲ့မိနစ်ပိုင်းဒီလူတွေကြည့်နေတယ်လို့ပြေးတာတော့မကုန်သေးဘူးတခါတဲ့ဒုညာဖဏအလ္လာဟ်ရှင်ကလည်းနဲ့မလို့မှတ်တာနော်အဲ့တော့နံပါတ်1တော့ကုလ်ဆိုတာအလ္လာဟ်ကိုယုံကြည်တယ်။ငါ့ဘယ်တော့မှဒုက္ခမပြီးအလ္လာဟ်ပေါ်မှာဟုစလီဇန်ဖရဇ်မွအ်မင်တယောက်အနေနဲ့ကအလ္လာဟ်ဘလို့ယောမှာလဲအလ္လာဟ်ငါ့ကိုဂျဟန္နမ်မချဘူးအင်ရှာအလ္လာဟ်အင်ရှာအလ္လာဟ်ဘယ်တော့မှဂျဟန္နမ်မချဘူးဘာလို့ဂျဟန္နမ်ချမွအ်မင်တယောက်နေမကောင်းရင်အလ္လာဟ်ရဘ်ဘူလ်အစ်ဇတ်ကနောက်တဲ့မွအ်မင်ယုံမင်းနဲ့ငါအလ္လာဟ်နေမကောင်းတာမင်းဘာလို့လာမမေးတာအလ္လာဟ်နေမကောင်းမှမဖြစ်ဘူးအဲ့ဒီမွန်မင်ရဲ့ဂုံကိုတိအောင်အလ္လာဟ်မိနာနဲ့တိုင်ပြီးပြောတယ်ငါနေမကောင်းတာလို့ပြောတယ်အဲ့တော့ခမားကိုဥက္ကဋ္ဌဆိုတယ်မင်းကအိမ်တော်ကဘာလို့လာမကူတာလဲလို့ခမားတုံ့နေငါအိမ်လို့ပြောတာသူ့အကူညီခိုင်းတာမဟုတ်အိမ်ကိုကူညီခိုင်းတာတော့ခမားတုံ့နေတယ်အလ္လာဟ်ကပြောနေတယ်မွန်မင်ကငါလူသူနေမကောင်းတာမမေးငါ့ကိုမမေးတယ်လို့ပဲလို့အလ္လာဟ်စိတ်ဆိုးတာအဲ့တော့ရှင်းနေပြီလားအဲ့တော့တော့ဝတ်ကိုစရာအလ္လာဟ်ကိုယုံအလ္လာဟ်ကဒုက္ခမပေးဘူးအလ္လာဟ်ကဂျဟန္နမ်မချဘူးအလ္လာဟ်ကအင်္ဂါမထားဘူးအလ္လာဟ်ကဒုက္ခမပေးဘူးအဲ့ဒါဖရက်ယုံနေမလားအင်ရှာအလ္လာဟ်ဘေးရှက်ဘေးရှက်အလ္လာဟ်လက်ခံတော်မူပါစေအာမင်အလ္လာဟ်အလိုယုံရမယ်ယုံအောင်လည်းကျင့်ရနံပါတ်1ကပုံဝါငါရဲ့အကြောင်းအလုံးအလ္လာဟ်လက်ထဲမှာပဲဘယ်တော့လည်းထဲမှာမရှိတမရလက်ထဲမှာလည်းမရှိသမရလည်းတမရှိရဒီကနေ့မောမင်းနေမိုးရောက်ဆရာတဲ့ဤပုံပုံပြီးပြလိုက်ကြောင်မဲပြောလိုက်အလ္လာဟ်လက်ထဲမှာလို့ပုံထားလိုက်ကိုယ်အကြောင်းတုံစင်အလ္လာဟ်ပဲပုံအပ်ထားလိုက်အလ္လာဟ်ပဲတာဝန်ယူတယ်တွေ့လားအလ္လာဟ်ပဲတာဝန်ယူတယ်မာနတက်ပြီးပြောတာမဟုတ်အလ္လာဟ်အိမ်ထဲမှာပြောတာအလ္လာဟ်ကိုယုံပြီးပြောတာမနေ့ကကျွန်တော်ထောင်ထဲထဲလဲဝင်းမနေဟာငါတို့နဗီတော်ထောင်ထဲမှာရောက်ခဲ့တာပဲအဲ့ဒါယူဆိုလိုက်ဆံတော်ထောင်ထဲရောက်ခဲ့ဒီတော့တလောက်အာကျေတဲ့ကောင်တို့မီးပုံနဲ့ပြစ်ထက်လိုက်မယ်ဟာငါတို့နဗီအဲ့ဒါအစ္စရာဟိမနဲ့တူခွင့်ရတာဟာအလ်ဟမ်ဒူလ illah ခုနကဆရာပြောသွားတယ်မင်းရောပေါင်းတစ်ဖက်ပါကြီးတို့လက်ကြီးနဲ့မောင်းလိုက်မယ်ဟာငါတို့ဆဟာဘာနဲ့တူခွင့်ရတာအလ်ဟမ်ဒူလ illahမြတ်တာတည်တယ်လိုက်မှာအဇခဘာဘ်ရဒီအလ္လာဟ်တာလာညေအနောက်လိုက်ခွင့်ရတာအလ်ဟမ်ဒူလ illah တမန်တော်မြတ်ဆန်ပြောတယ်ငါဆဟာဘာရဲ့ချိတ်တဲ့ဆဟာဘာအနောက်လိုက်ခဲ့ဂျန်နတ်ရတယ်ဘယ်မှာအဆုံးရှိလို့လဲအဆုံးမှမရှိတော့ပုံအပ်ထားလိုက်တဲ့ကြိုက်တာလို့ဒီကနေ့ထိမငတ်သေးဘူးမင်းလည်းအဲ့လိုပြောရင်မင်းလူတွေကြီးတော့မတိုက်ဘူးလို့လိုင်းစီနေတယ်မေကြီးဒီမှာဟာကြီးစားလိုင်းစီနေတော့မှတိုက်ယူတော့မာလာနဲ့ပြောရမလို့ပြောပြအုမတ်တိဖို့လိုတယ်ဟောက်နဲ့အတူအလ္လာဟ်ရှိတယ်ဘာလို့ရှိလဲအလ္လာဟ်အမြဲလည်းရှိတယ်အရင်ကလည်းရှိခဲ့တယ်အခုလည်းရှိတယ်နောင်လည်းရှိနေအောင်အဲ့ဒါအစ္စရာဟိမ်အလိုက်စလမ်ကိုကယ်တဲ့အလ္လာဟ်ကသင်္ခင်မယူဘူးဆယ်ဒီအနောက်ကနေတိုးမကင်ဘူးကိုယ်တိုင်ဘယ်အနေနဲ့တိုးကင်တာလဲမုဟမ္မဒ်ကိုတော့တိုးကင်မှာမပြီတမန်တော်နဲ့ဆက်ကြမှုအရင်ချက်တဲ့ဒုနီယာရဲ့နေသားမြေကျိုးကိုတော့မပေးထားဘူး။ငါအလ္လာဟ်လက်ထဲမှာပဲ။ဘယ်သူမှမင်းအစ္စတ်ပေးလို့မရဘူး။ဘယ်သူမှမင်းဇီလတ်တို့လို့မရဘူး။ငါအလ္လာဟ်လက်ထဲမှာပဲ go ။ဘယ်သူမှမင်းရိုဒီပိတ်လို့မရဘူး။ငါအလ္လာဟ်လက်ထဲမှာပဲရိုဒီ။ဘယ်သူမှမင်းဘာမှလုပ်လို့မရဘူး။ငါအလ္လာဟ်လက်ထဲမှာပဲအားလုံး။အဲ့တော့အလ္လာဟ်ရဘ်အစ္စတ်ကိုယုံရင်ခင်ဗျားဘာမှမဖြစ်ဘူး။ယုံနေပြီးတော့ပုံအပ်လိုက်ပြီးတော့အားကိုး။ဘယ်သူအားကိုးလဲအလ္လာဟ်ကိုပဲ။กินอะไรเนี่ยเดี๋ยวเราอีกทีมาหาเบญิเปยเลิกมั้ย
မွတ်စလင်တွေဝင်းနေကြတော့မွတ်စလင်တွေဆိုအဝေးကြီးသာသနာအဖွဲ့ကြီးတွေပလီတွေရဲ့အီမာမီကိုဆူလိုက်တယ်မူတီဆက်တွေလည်းပါတယ်အားလုံးလာပြီးထိုင်လိုက်တယ်မင်းငါတဲ့ရေတာဝန်ယူတဲ့ဒုက္ခတွေမင်းငါတဲ့နောဇ်ဘီလာနောဇ်ဘီလာအပေးကွဲနေမင်းငါတဲ့တဲတာဝန်ယူအခုမဖြစ်သေးဘူးဟိုကဗရင်တဲ့လွင့်လာမူဆလမန်နေဒုက္ခတွေခင်ရေလို့တာမူတီဆာဒုက္ခကဖြစ်ပါသေးကျော်တယ်နေစီနေတယ်လာဟောလာဝလာကူဝတ်တာအလ္လာဟ်ကိုအလွယုံနာလားဟုတ်ကဲ့အလီရဒီအလ္လာဟ်တာလန်တရားဒွာတောင်းနေတယ်ယာအလ္လာဟ်ကျွန်တော်ဆဘာပေးပါဟေးအလီဒီမှာမဆန်တာရဲဟေးအလီဘာဒွာတောင်းတာအလ္လာဟ်ရဲ့ဒုက္ခတောင်းနေတာပိတ်အခုပါစက်ဆဘာတောင်းတာကကုရ်အန်မှာပြောတာဆဘာလုံးတဲ့လူနဲ့အခုငါအလ္လာဟ်ရှိတယ်ဟေးအလီဒွာတောင်းတာအလ္လာဟ်ရဖို့တောင်းတယ်ဒါနဲ့ဆဘာရတဲ့အချိန်လောက်ရတာပြောလေဒုက္ခရောက်ရင်လောက်အခုဒုက္ခမရောက်သေးဘဲနဲ့ဆဘာတောင်းရင်ဒီဒုက္ခကိုတောင်းခြင်းတမန်တော်မြတ်တားခဲ့တယ်လေမင်းတို့ဒီသက်ဘာဖြစ်ရှိလို့မင်းအတီလူတွေကိုဒုက္ခရောက်အောင်လုပ်ခြင်းလဲဟန္တာနဲ့ရိုက်မှာကျွန်တော်ရှိတယ်ဘာလဲအွမ်မတ်ကိုဒါအကောင့်ပြူလာအဲ့လိုအကောင့်ပြူရလဲလက်မခံဘူးအလတ်တေပလိုက်ဒါကျွန်တော်ရဲ့အားလင်းရဲ့အနေထားဒါကလေးတွေအုပ်ထုပ်တဲ့ကောမဒီရဲ့အနေထားကျော်ရဲအခုလည်းအတန်ဖန်တာလေပုံမှသူတို့ရှိတယ်ဗာမွတ်စလင်ရဲ့ကောင်းတော်ဗာမွတ်စလင်လားမွတ်စလင်ကဒုက္ခရောက်ရင်အတွက်ချိုးတင်စီမံတဲ့တည်းမှာမင်းတို့လည်းပါအလ္လာဟ်ထိမ့်သိမ့်လို့ဘာမှမဖြစ်လို့ဖြစ်ရဲ့လာလာတဲ့ဒီကောင်းလေးကိုရတ်ဖို့ပါချင်းတပ်ပြစ်မှဒုက္ခကောင်းတာမထားဘူးဘာလို့လဲတိုးလို့လို့အလ္လာဟ်အဲ့ဒီလိုဒုက္ခတွေလုပ်တဲ့ခင်ဗျားမထင်နဲ့ဒီဥလမာတွေအတော်ရှင်းရဘယ်လိုမှတရားမစဲကျမ်းမနဲ့ကြောက်တရားဆွဲမယ်အင်ရှာအလ္လာမောမင်းနဲ့စစ်မှန်တဲ့မောမင်းနဲ့အားလုံးကြုံတော့ရပြီတရားဆွဲမယ်ဒီကောင်းလေးကိုမတ်ကြည့်ဘလောက်ဝင်းနေစရာကောင်းလဲမင်းကရေတာဝင်ငါတို့ရဲ့အီမန်ရှင်နေဘာမဖြစ်ရဲ့အတွက်ငါတို့ဘယ်လိုကာကြမလဲငါတို့ဘယ်လိုစီမံကြမလဲမဟုတ်ဘူးငါတို့ဒုက္ခကဖြစ်သွားရင်ဘာလုပ်လဲဒါဟုတ်လားအလ္လာဟ်ဘယ်လိုယုံပလိုက်အလ္လာဟ်ဘယ်လိုအားကိုးလိုက်တာဟမ်နောက်တက်ရှိသေးတယ်အလိုအလိုလေးပြောတော့အမတ်တဇဟင်းလေးပြက်ပြီးတော့ဟာရငါတို့ပုံပုံနဲ့တခုထင်လာပြီးတော့ဟာရရရတဲ့တက္ကမအငြင်းရလာတောင်းဝမှာကအလ္လာဟ်တင်ပေးတဲ့ကုရ်အာန်မှာဖတ်ခဲ့အောင်အူဇူဘီလာဟ်မင်းနရှိုင်တာနီရဂျီမင်းရအောင်ရှိုင်တာညင်အားဆိုအရန်ကြီးတယ်မင်းရအောင်မြင်ရတာအချင်းဆောင်လို့မရဘူးပုံလိုက်လို့ရပြေးလိုက်လို့ရစာလိုက်လို့ရမရဘူးလားမြင်ရမမြင်ရတဲ့အရာကပိုပြီးကြောက်ကြမကောင်းဘူးအခုစီမံကိန်းနဲ့ဘာလုပ်နေရလဲမြင်ရမမြင်ရတော့ပိုကြောက်တယ်အဲ့ဒီမမြင်ရတဲ့ကြောက်စရာကောင်းတဲ့အရာတည်းတော့အလ္လာဟ်ပြောတယ်ငါအလ္လာဟ်ရှိမှာပဲအကာအကွယ်ယူနော်တဲ့တာဝိစရာကလည်းတာဝိစစ်မကပေးနိုင်ရှိုက်တာနောက်ဆက်ရင်ရှိုက်တာစီးနေမှာထွက်သွားမှာပဲရှိတယ်ဒါနဲ့ရှိုက်တာကစိတ်ထဲမှာနမနရကလာတရကလာအဲ့ဒီရှိုက်တာကိုဝေးအောင်တာဝိစရာလည်းမလုပ်ဘူးကြည့်အဲ့တော့အလ္လာဟ်ဘလို့အားကိုးလိုက်အလ္လာဟ်အားကိုးရမယ့်အစားဒီကောင်းကိုသွားပြီးတော့ပြောတယ်ကျွန်တော်လာခိုးပြရတယ်မွမင်နီယာပစ္စည်းကိုမုဆလမန်အင်္ဂါနေ့ထုတ်ပြီးတော့အလ္လာဟ်ပြောတယ်အလ္လာဟ်ကလည်းမကာနိုင်ဘူးလေတဲ့ကျွန်တော်တို့အိမ်ကအလ္လာဟ်ဖိုးကြီးဖြစ်သွားပြီ no win အဲ့တော့ကျွန်တော်အင်္ဂါပစ္စည်းအတာဖီတပဲကနေအဲ့ဒီပစ္စည်းကိုတုံသွားပါစေအလ္လာဟ်အလိုယုံရင်ပေးလိုက်ပစ္စည်းနဲ့အတူမင်းလားတယ်လားအဲ့ဒါတက်အလ္လာဟ်အဲ့လိုယုံတာမတန်ဘူးအလ္လာဟ်အလောက်မယုံပါဘူးခင်ဗျားကျွန်တော်ကိုးကွယ်တဲ့အလ္လာဟ်အလောက်မယုံပါဘူးဘာလဲကျွန်တော်တို့ဒုက္ခတွေပြီးသူ့ကြော်လာမပြောဘူးကျွန်တော်တို့မမှန်သေးလို့ပဲ तू ကဘာမှဝင်လို့ပြေးလို့မရတာ तू လူမဟုတ်လို့ तू လူဖြစ်တယ်ဆိုတာပြားလိုက်သမှမကူညီပါရိုက်အင်ရှာအလ္လာဟ်အလ္လာဟ်ကျွန်တော်နဲ့တကွာအားလုံးလက်ခံတော်မူပါသည်အာမင်တဝက်ကုလ်စရာယုံနဲ့ပုံနဲ့အားကိုးတယ်သုံးခုပြီးသွားကြံသေးတယ်အလ္လာဟ်ငါတို့ဒုက္ခပေးနိုင်လို့တည်းဆိုတဲ့ဒီဟာကိုလည်းထုတ်ဒီလိုဖြစ်ဒီလိုဖြစ်လာနိုင်တယ်ဆိုတဲ့အခြင်းကိုပါထုတ်မှတဝက်ကုလ်ကပြီးတချို့ကတဝက်ကုလ်ရှိတယ်
အာလီမီရောတပလိကွာလာရရောဟာဂျီဆက်တီရောအများကြီးလူတွေတော့ကိုရှိတဲ့အလ္လာဟ်ငါတို့ကင်ပါပါကူပါပါသွားရင်လည်းတောင်းဒါနဲ့ဒုတိယအပိုင်းမှာနည်းနည်းအားနည်းပါငါတို့ဒီလိုဖြစ်လာနိုင်နေဆိုတဲ့အတွေးကိုမဖယ်နိုင်တော့ဒုက္ခရောက်ဘာလို့လဲတဝက်ကုလ်မပြည့်သေးလို့တဝက်ကုလ်ပြည့်သွားတော့ဒီမှာပါမှာအင်ရှာအလ္လာဟ်လုံးလို့မရတော့ဘူးအဲ့တော့အလ္လာဟ်ဘက်ကိုတဝက်ကုလ်လုံးနိုင်တဲ့အခြေအားလုံးကိုအလ္လာဟ်ကျွန်တော်နဲ့တကွချင်းမြင်တော်မူပါစေအာမင်ချင်းနေပြီလားအဲ့ဒီလိုမျိုးပညာနေရတော့မကြဘူးဖြစ်မကြဘူးတော့အဆန်းနေဖြစ်နေမယ်ဆဲသလိုဖောက်သလိုငေါက်သလိုညာလို့ပြောမု슬မန်ကိုမု슬မန်ဘောင်းဆောင်နေရပဲကာဖီဖြစ်အောင်ဘယ်လိုလုပ်လဲအလ္လာဟ်ပဲသိဆီယာမတင်နေခင်ဗျားတို့တာသမီကိုလာပြီးတင်လာအဲ့ဆီယာမတွေအဲ့တင်နန်းနေဖြင်းကုရ်အာန်နေပါရီအကုန်တင်ပေးလိုက်တော့နဲ့အလုပ်တင်းတထောင်ကြော်ကြော်ပြီးအလုပ်လုပ်ဟာယောက်ျားများမဝင်ရဦးမယုံအလူတွေလိုင်းဝင်နေအဲ့ကျွန်တော်မေးတယ်ခင်ဗျားတို့ကပြက်နေလို့လားဒီမှာစာရေးတာလေယောက်ျားများမဝင်ရဒီကဲဝိဇ္ဇခင်ဗျားတိုင်းတော့ပါရတယ်ယောက်ျားနဲ့မဝင်ရလေဟုတ်တယ်တသိန်းယောက်ျားနဲ့မဝင်ခမရသမီးတွေဒီပဲလားမဟုတ်ဘူးလေတဲ့အဲခမရယောက်ျားမဟုတ်ဘူးအမင်းသားပြောရတယ်ဟာအဲဘုတ်ကယောက်ျားများမဝင်ရမင်းကဘာလို့ဝင်နောက်ခုပဲကျန်လေမင်းမင်းကဘယ်မဝင်ပါလူများတော့အမင်းထုတ်ရင်မင်းလည်းအဲအမင်းလေဖက်အရသူ့အပန်းနမန်နီကျက်နာနေဖြစ်တယ်တဲ့အဲ့တော့ပရဒါနဲ့မလုံးချုံဘူးလေမွတ်စင်ရဲ့အီမာကုရ်အာန်ကပြောတာဟေးနဗီအိုးနဗီတမန်တော်အသင်ရဲ့ဇနီးပြားရီဟဇရအာရှာရောဂျန်နတီနေစီပိတ်ဒီကဒမ်တင်ဒီပြောငါတို့အမေအာရှာဂျန်နတီငါတို့အမေခတိဂျာဂျန်နတီခမရကုနာမဖြစ်ဘူးဘယ်ကနေဂျန်နတီအမေရီအွမ်မတ်ကြီးအဲ့ဒီအမေရီကိုလည်းပြောလိုက်မူစလင်အမျိုးသားအမျိုးသမီးတိုင်းကိုလည်းပြောလိုက်တယ်ယူဒနီနာအလိဟ်မင်ဂျလာဘီဘီဟင်နာမင်းတို့ရဲ့ပုံအားတွေကိုအုပ်လိုက်တဲ့ပရဒါခြုံလိုက်အလာခိုင်းတယ်ဟုတ်သူကပြောတယ်ပရဒါခြုံတိုင်းရဲ့ဟိပါဒတ်မရှိဘူးတဲ့အလာငတုံးနဲ့မဟုတ်ဘူးခင်ဗျားသင်တယ်အလာပြောတာကမင်းပရဒါခြုံတာလုံးကြုံအောင်ဟိပါဒတ်ဖြစ်အောင်မိမနဲ့တူအောင်ဣဇ္ဇတ်ရှိအောင်ပရဒါချုံတာဘယ်သူခိုင်းတာလဲအလ္လာဟ်ဘယ်သူခိုင်းတာလဲအလ္လာဟ်ခမရပြောတယ်ဒါကားတဲ့တိတ်စိတ်မချရဘူးတဲ့ဒါချုံတိုင်းကလမဆိုတာပြီးသွားမယ်တဲ့ဒုက္ခပေးမယ်တဲ့အလ္လာဟ်ငတုံးမလို့တဲ့ရောတဲ့ဒီနှခမ်းကြီးဘူးယူမိတ်ကတ်လေနဲ့အဲ့ဒီဥလမာအဖွဲ့ကလုပ်ဘယ်အဖွဲ့ကြီးမှစော်ကားမို့အစ္စလာမ်ကိုမစော်ကားနဲ့ကုရ်အာန်ကိုမစော်ကားနဲ့ဟဒီသ်ကိုမစော်ကားနဲ့အစ္စလာမ်ရဲ့အံကာမျိုးမစော်ကားနဲ့မျိုးမှာဘာမှပြောဘူးမရှိလောက်တဲ့လူရဲ့နာမည်တိုင်ပြီးပြောတော့အဖွဲ့စည်းနာမည်တက်ထိုင်ရောအဖွဲ့စည်းတည်ရင်လေမတက်နိုင်ဘူး။ဘင်းကဘင်းရဲ့အလုပ်လုပ်နေတာလားဘင်းကိုဖျက်တဲ့အလုပ်လုပ်။တေသွားပါသေးပရဒါနဲ့အလ္လာဟ်ပြောလို့ရတယ်အလ္လာဟ်ဖရန်တော်ရှိတယ်နော်။အလ္လာဟ်ခိုင်းတဲ့တည်းနဲ့ကျွန်မမထွက်တော့အောင်နော်အလ္လာဟ်လူကြည့်လိုက်အလ္လာဟ်လိုက်ဆင်းပါတယ်အလ္လာဟ်ပြောနေအေးပေါ့။အခုပြောတယ်မင်းကငတုံးမင်းရဲ့ကြောင့်မလို့ဒုက္ခရောက်တာလို့ပြောပြီးမှအလုတ်ခံပြီးတည်ရင်အလားပြောမယ်ငါခိုင်းတဲ့အကြောင်းဒုက္ခရောက်တာမဟုတ်ဘူးလေ။ငါနဲ့ကဆိုင်လေ။မင်းရောရှဟီဒီရဲ့တော်ပဲ။အေးနဲ့တူတိုင်းရှဟီဒ်မဖြစ်ဘူး။ဒါပေါ့။ရှဟီဒ်ဒီဘုရားအနည်းဆုံးဟာဇတ်ဆူမိုင်ယာတခင်မ။လို့စိတ်ထဲမှာတော့ရှိရမရှိပဲတေးကြောက်ပြီးတေးအလ္လာဟ်မာဖ်လုပ်တော်မူပါသည်အဲ့ဒီအချိန်မှာအလ္လာဟ်ငါတို့ပဲတတ်ရလားငါတို့ဘာလို့သူတို့အနေဆက်ခံရတာလဲငုံမွတ်စလင်ဖြစ်လို့ဆိုရင်အီမန်ပြတ်သွားပြီခင်ဗျားကျွန်တော်လိုက်ကြည့်လို့မှမရတာအသက်ခံနေရတဲ့အချိန်သူ့ကိုတကယ် CCTV ကင်မရာထည့်တာပြီးကြည့်လို့မရဘူးမရတော့ရှေ့တည်တဲ့လူတိုင်းရှဟီဒ်လို့ပြောလို့မရဘူးဒါကြောင့်ကျွန်တော်တို့သွားတောင်းရင်ရာအလာဒီကနေ့အထိတည်ဆုံးသွားတဲ့သူတွေအားလုံးကိုရှဟီဒ်အဖြစ်လက်ခံတော်မူပါလို့သွားတောင်းပြရကြည့်တည်တဲ့လူတိုင်းရှဟီဒ်ဖြစ်မှာခုနကလိုပရဒါထွက်လိုက်တဲ့အလာနဲ့ငါတော့ငါတုံးလို့ငါမရှိနေတော့ဟုတ်တယ်နာမည်ကတော့အာရှာဖာတီမာဘာညာကွီကွာ
တေးသွားတော့ကာဖီဘဝလူမျိုးအလားရဲ့ပတ်တာကိုချုပ်ပြီးတော့တစ်တလုံးမွေးထားတဲ့ကြက်တရရဲ့ရိုက်တက်ပြီးစားပြီးတော့အခုလာပြီးပြကြက်သားစားတာစားဖို့ငါနဲ့ဂျန်နတ်နဲ့ပါချင်းရှဟီဖြစ်မလားပြောလေရှဟီဖြစ်မလားမဖြစ်ဘူးကြောက်လို့မဟုတ်သေးလိုက်ရောဗာမွတ်စလင်မဟုတ်တော့ဘူးသမ ्या ဟိုတခါတည်းလက်ကပ်ပြပါပေးလိုက်တယ်တမရပွဲပေးလိုက်တယ်ဖြစ်ချင်းမိုးစိမ့်ရိတ်လိုက်တယ်မပေးဘူးကိုပုံနဲ့ပဲကိုနေကြိုက်တာဖြစ်ကြိုက်သလိုဖြစ်လ illah ဟိမုန်ကုသမာဝါဒီဝလ်အာလာကြီးညာထားတဲ့လောကကြီးကငါပိုင်တာမင်းမုမင်ဖြစ်ရဝန်တုလ်အလောနအင်ကုန်တုမုမီနီငါအလ္လာအမြင့်ဆုံးမှထားမယ်တဲ့ခုနကတော့အလောယုံနေပြောတယ်တဝက်ကိုလှုပ်တယ်ပြောတယ်အလ္လာပြောတယ်မင်းအီမန်ရှင်တာပီတာအောင်နေငါအမြင့်ဆုံးမှထားတယ်လာအမြင်ဆုံးမှထားမယ်မူလာအုံမဆိုတာတယောက်တည်းမွတ်စလင်အမျိုးသမီးတွေကိုအနိုင်ကျင့်နေတာကြည့်ပြီးမွတ်စလမအမျိုးသားတွေကိုမတရားလုပ်နေတာကြည့်ပြီးကျောင်းမှာစာဖတ်နေတဲ့စာတွေမမြင်တော့ဘူးငါရဲ့အမေအမတွေရဲ့ interest ပဝါရီကျွတ်လမ်းမမဘေးဇက်ဖြစ်တလီတွေကုရာနီငါဓာတ်တွေဖတ်ပြီးတော့တယောက်တည်းစိတ်နာပြီးတော့မြင်းစီးပြီးထွက်သွားဒီကနေ့ကဘာကြီးကသူ့နာမည်ကျိုက်တုံးတယောက်တည်းဘယ်သူမှတဘာတဲ့အရှင်ကိုလက်ခံပြီးတဘာတဲ့လာတဲ့နဗီရဲ့လမ်းညွှန်မှုကိုယူပြီးတဆူတဲ့ရှိတဲ့ကြမ်းနဲ့ခိုင်းတဲ့အရာလုပ်တော့တယောက်ထဲကိုတကဘာလုံးကဝိုင်းကြောက်နေရတယ်အနေထားဒီကနေ့ကြောက်တယ်အမေရိကဟိုမှာတခါတဲ့ရှိုင်းဥစာမာတီဗီမှာတက်လာတာကြိုင်ထားတဲ့ခွက်လွတ်ကြသွားတယ်ဘုရှ်ကတီဗီမှာလေအပြင်းမှမဟုတ်ဘူးအပြင်းမှလို့ပေးပါခက်ကြတကယ်လိမ်နာမဟုတ်လေကျွန်တော်မျက်စိနဲ့မြင်ဘူးလားတခါတည်းပါလီမန်မှာဆိုငါတို့အချီးကြီးပြောနေဟိုကနေတခါတည်း TV ဟို channel ကိုပိတ်ပြီးသူ့ဘယာတန်းပြီးတက်လာတယ်လက်ထမကင်နာခွက်ကခွာကြတော့အော်လက်ချော်လာအရှက်ကြီးပြောတာအမှန်တကယ်ကြောက်ဘာလို့ကြောက်တာလဲ TV ထဲမှာလူကခမရပါလို့လို့ရ TV ထဲကကြားခမရကြိုက်လို့ရကြောက်တယ်ဒါလေဝိငယ်လိုက်အာဝိညာဉ်မှာရှိတယ်လူခန္ဓာကိုယ်မှာရှိတာတော်လူကောင်းကြီးအကြည့်ဆုံးထမင်ဝစ်ပြီးတော့လက်တော့ဝစ်ပြီးတော့အာငါပိန်နေတယ်အယတ္တမားကြီးမျက်စိနဲ့တွေ့ဒါဆိုပြီးဘလောင်းနဲ့ပလီတိမှာဝိညာဉ်ဝိညာဉ်အားရှိတယ်အော်လူကောင်းကြီးအကြည့်ကြီးနဲ့မျိုးမျိုးပြီးတော့ထမင်ဝစ်ပြီးပုံအပြာနဲ့ကြည့်လိုက်ထမင်သားမြင်တော့လူတွေကဩမိန်းမတွေပဲရှိတာလို့ထားတော့အမှန်တကယ်ယောက်ျားကြီးထမင်ဝစ်အလ္လာရှေအဲ့လိုဘဝသွန်းနဲ့ထိမ့်သိမ့်တော်မူပါသည်အဲ့တော့ပြောတာတွေလည်းများသွားပြီလူနဲ့ဆိုရင်လည်းမာဖီတောင်းတဲ့ဒီမှာကတော့အလ္လာရဲ့ဖော်ဆယ်နဲ့အားလုံးကိုကောင်းတဲ့လူပဲမိုက်မှုတယ်အလ္လာလည်းလက်ခံတော်မူပါသည်အဲ့အတွက်မာဖီတောင်းတာဘယ်မှဂျမားမှမမာဖီမတောင်းဘူးအလ္လာရှေခမရနဲ့ကျွန်တော်တို့ရဲ့ပြေဆုံးမှုကိုနောင်နဲ့အချိန်ချင်းတို့ဆောင်ဝင်ချင်းမြင်ပါစေလို့ဒုအားပြုနေနေကုန်းချုပ်ပါတော့အခရဒါဝါနာအန်အယ်လ်ဟမ်ဒူလ illah ဟီရဗ်ဘီလာလီအင်ရှာအလ္လာဟ်ဒုအားဖြစ်မယ်ဒရူရှရစ်တကြိမ်ဒီနဲ့အစ်စတိဂ်ဖာဒီဇင်ဖလက်ဘစ်မီလ္လာဟ်ရဟ်မာန်ရဟီမ်အလ်ဟမ်ဒူလ illah ရဗ်ဘီလာလီوالعاقبة للمتقين والصلاة والسلام على رسوله النبي الكريم ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار ربنا تقبل منا انك انت السميع العليم وتب علينا انك انت الرحيم ربنا ظلمنا انفسنا وان لم تغفر لنا وترحمنا لنكونن من الخاسرين اللهم ارنا الحق حقا وارزقنا اتباعه وارنا الباطل باطلا وارزقنا اجتنابه لا اله الا انت سبحانك اني كنت من الظالمين او الله يا الله جنوم يروي يكون يا شيخ كل چندا تنار الله يا الله او الله جنو ميوري يا ميو يا نيا گو ٹھیں ٹھیں شوق شوق تو مبا اشی پائیں نے می ما مینا تنے نا تنے چھیا جے ما اشی ٹھیں ٹھیں شوق شوق تو مبا اشی ہے بنداری نے اشی شی دے چھو پیا رو مبا یا اللہ جنو امت کی گو یا اللہ دی لی دی صاحب ٹھیں ٹھیں شوق شوق تو مبا یا اللہ جنے اشی جنو ميو کو رائیں نسی نے ٹھے کے یا بارے یا اللہ اری نیا ریو تسی جی ये कसम अशे असाजु रो मुबा या अल्लाह आमीन या अल्लाह नतिया जी मा तफे जी खरे के लिए ये या अल्लाह तुरी
ဒီလိုရောဒန်နေဒီလိုရောငိုကျေးတယ်လေအခုဒီတောက်တာမှုတွေအကြောင်းကပြီးကျွန်တော်ပြောလို့အရှိဆွလို့ချန်တာပြန်လာတော့မူပါဘာမှမလုံးနိုင်ရတဲ့ကျွန်တော်မျိုးတို့အရှိချန်တာကျွန်တော်ပြန်လာတော့မူပါယာလာကျွန်တော်မျိုးတို့ရဲ့အပြစ်ကုနာမျိုးအရှိကျွန်တော်ပြန်လာတော့မူပါယာလာကျွန်တော်မျိုးတို့အိမ်ဒီမှာရမ်းစက်အတွက်အစ်စ်နေပြေးနေပါပြီယာလာကျွန်တော်မျိုးတို့အိမ်ဒီမှာအစ်စ်အတွက်တော့စဉ်းစားနေပါပြီယာလာတို့တော့ရခိုင်မှာဒီနေ့ဒီအစ်နေပါလေဂျူမာနေပါလေမနေ့ကပါလေသမတိရတဲ့ဘုရားပါယာလာတနာလေပါယာလာမြေညာလေပါယာလာတောက်တာလေပါယာလာကျွန်တော်တို့တော့လေညာမျိုးနဲ့စားနေတော့လေသူတို့မှသမီးဟင်းဆိုသင်ရင်အင်းအောင်မရှိပါဘူးယာလာအရှင်တနာတော်မူပါယာအလ္လာဟ်ကိုရမတကင်းစင်စံမြတ်ဥမ္မတ်ကိုညံ့ရတော်မူပါယာအလ္လာဟ်အရှင်စိတ်ဆိုးနေတဲ့ဆွေရှင်နဲ့တော်မူလိုက်ပါတော့ယာအလ္လာဟ်အရှင်ဘက်ကိုအရှင်ဘက်အမြန်ဆုံးလက်ပြန်ပေးတော်မူပါယာအလ္လာဟ်အရှင်ရဟမတ်ရဲ့ချုပ်တဲ့အောက်မှာကိုလုံးပဲပေးပါတော့ယာအလ္လာဟ်ဥမ္မတ်ကအရှင်ကိုလွတ်ပြီးတော့မဟုတ်မတဲ့နေရာရောက်နေပါပြီယာအလ္လာဟ်ကျွန်တော်မျိုးတို့မှလည်းအင်အားမရှိပါဘူးယာအလ္လာဟ်တရားနဲ့အောင်တုံးလေးရောက်နေဥမ္မတိတရားလို့ဘလို့ဒိမ့်မလဲယာအလ္လာဟ်ကဲတင်ပါတော့ယာအလ္လာဟ်ဒီဥမ္မတ်ကိုပြလို့ပြစီလို့တဲ့ဥလမာရှူကနေဥမ္မတ်ကိုပါစချိန်တိန်တော်မူပါယာအလ္လာဟ်ဥမ္မတ်ကိုထိန်သိမ့်ပါယာအလ္လာဟ်ဥမ္မတ်ရဲ့အိုးအိမ်စည်းသိမ့်ဒိဋ္ဌာရေအားလုံးအလ္လာဟ်ထိန်သိမ့်ဆောက်ရှောက်တော်မူပါအွန်မဒီအသက်တွေကိုအလကားတည်ခြင်းမှာဒီနေ့နေစားပြီးအရှိပိတ်ပင်တော်မူပါယာအလ္လာဟ်ယာအလ္လာဟ်အစ္စလာမ်နဲ့မွတ်စလင်ကိုဒုက္ခပေးဖို့ကြံစီတဲ့သူတွေရဲ့ကြံစီမှုအားလုံးအရှိဖြတ်သိမ်းပေးတော်မူပါယာအလ္လာဟ်ဘလီဝကျောင်းတော်တွေမှာရှိတဲ့ဖစ်နာဖစားတဲ့အားလုံးကိုဝေးကွာပြီးဘလီကိုဘလီနဲ့တူအောင်အမြန်ဆုံးပြုလုပ်ပေးပါယာအလ္လာဟ်ကျောင်းကြီးကိုကျောင်းကြီးနဲ့တူနိုင်တဲ့တော်ဖြစ်ပေးပါယာအလ္လာဟ်စာဖတ်နေတဲ့ကျောင်းသူကျောင်းသားများသင်ပေးနေတဲ့ဆရာများကူညီနေတဲ့အလူရှင်များအားလုံးကိုကူညီဆောင်မဆောင်းလျှောက်တော်မူပါယာအလ္လာဟ်ဒီလောင်မနဲ့သူမူဂျာဟီဒီနဲ့အားလုံးကိုကူညီဆောင်မတော်မူပါယာအလ္လာဟ်လက်တော်ရှိစီတော်မူပါယာအလ္လာဟ်သူတို့ရဲ့ဖိုင်သူတို့ရဲ့အရှိအဝါဒုညာပေါ်မှာလွမ်းစီတော်မူပါယာအလ္လာဟ်အကွယ်မကူညီတော်မူပါယာအလ္လာဟ်တပလီကီဂျမာတီကိုအရှင်လက်ခံကူညီတော်မူပါယာအလ္လာဟ်စီးပေါင်းလွတ်စီးပေါင်းကြော်ခြင်းမှာအရှင်ကျွန်တော်မျိုးတို့အားလုံးကိုထိမ့်သိမ့်တော်မူပါယာအလ္လာဟ်ကျွန်တော်မျိုးတို့အချင်းချင်းများမှာချစ်ကင်မှုနဲ့အင်အားတွေအရှင်ချီးမြှင့်တော်မူပါညာနာအကာယအာအာမာအာအာလုံးကိုယာလာပြေဝစီတော်မူပါယာအလ္လာဟ်အီမာနဲ့နူရ်များကိုမျိုးစေပါယာအလ္လာဟ်မု슬လမန်အမိအမာရီအဘဒမရှိလို့ငိုနေတဲ့ညတွေအရှိကြားပါတယ်ယာအလ္လာဟ်အရှိတိတ်တိတ်ဆောက်ဆောက်ကောင်းဝဲပြေတော်မူပါယာအလ္လာဟ်အိုးငါတို့ရဲ့နောင်တော်တွေပဲမှလဲလို့မေးတဲ့အတန်လေးကိုမဖြေနိုင်နဲ့ကျွန်တော်မျိုးတို့ယောက်ျားတွေကိုအရှိကြားပီးသားစီတော်မူပါယာအလ္လာဟ်ယာအလ္လာဟ်ရှေ့အိမ်တော်ကိုခေါ်ယူပြီးဟတ်ပြုလုပ်ခင်ပေးပါယာအလ္လာဟ်ကျွန်တော်မျိုးတို့အားလုံးမကြည်တင်တာတွေကြည်ပြီးကုန်ပါပြီယာအလ္လာဟ်တကူပဲကြံ့နာအရှိအိမ်ကြည်တင်တဲ့အရာပါယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့အားလုံးကြည်ကြပါလေယာအလ္လာဟ်အရှိလက်ခံတော်မူပါယာအလ္လာဟ်ဟတ်ကိုအကျဉ်းချင်းကိုယ်ယူတော်မူပါယာအလ္လာဟ်ကိုမစ္စဇမ်ကိုအယံချစ်ပါလေယာအလ္လာဟ်အရှိလက်ခံတော်မူပါယာအလ္လာဟ်ကိုရောကိုအသက်ကြီးရှာမမြင်ရပါဘူးယာအလ္လာဟ်ကိုရောမြတ်ကိုအသက်ကြီးရှာမမြင်ရဘူးပါယာအလ္လာဟ်အခုကိုရမင်းစစ်စင်ပြတော်စားရမတော်ပြီးတော့ဇီယာရက်လောက်ခွင့်လေးတော့ပေးပါယာအလ္လာဟ်ဆလောဆလမ်လေးတော့ပို့တာခွင့်ပေးပါယာအလ္လာဟ်အဲ့ဒီကိုတော်ကိုရေပွေးဇီယာရီအများကြီးရှိလို့ပါယာအလ္လာဟ်ကိုတော်ရဲ့ကျွန်တော်တို့ဒီလိုမထားခဲ့တော့ယာအလ္လာဟ်အဲ့ဒီကိုယ်တော်ရဲ့ကျေးဇူးတွေအရင်ကြီးမားပါတယ်ယာအလ္လာဟ်အရှင်မြတ်အဲ့ဒီကိုယ်တော်ကျွန်တော်တို့နဗီအဖြစ်စေလွတ်တာကျင့်နဲ့ဝမ်းရပါတယ်လက်ခံတော်မူပါယာအလ္လာဟ်ကျင့်နဲ့ပါတယ်လက်ခံတော်မူပါယာအလ္လာဟ်အစ္စလာမ်ဒီကျင့်ကိုဂုဏ်ယူပါတယ်လက်ခံတော်မူပါယာအလ္လာဟ်အရှင်ကိုခေါ်ရတာရှင်နဲ့ပါတယ်ယာအလ္လာဟ်အရှင်မအဖဒီပြည်လူတွေမကောပြစီနေဒီပဇက်ကအသက်ရှင်လေအရှင်တိတ်တိတ်ကဝဲတော်မူပါယာအလ္လာဟ်အရှင်ရှိရလွယ်လို့ဒီသူဘုသူရှိမှမတောက်ပြသည်နဲ့ယာအလ္လာဟ်အရှင်ရှိရလွယ်လို့ဒီလက်ဘုသူရှိမှမဖျက်ပြသည်နဲ့ယာအလ္လာဟ်ဒီကနေ့ဒီအရှင်ရှိမှပဲချခဲ့တဲ့နဖူးဘုသူရှိမှမချပြသည်နဲ့ယာအလ္လာဟ်
အရှိတိတ်သိဆောက်ရှောက်ကားခွေတော်မူပါယာအလ္လာဟ်အစ္စလာမ်တို့တရားလုံးကဘာမူရှင်တရားလုံးကိုဟီဒါယတ်ရာဟမတ်လောဖိရစလာမတ်ချီမြင်ပါယာအလ္လာဟ်အိုးယူဆုဖ်အလိုင်အစ္စလာမ်ယာအလ္လာဟ်ယူဆုဖ်အလိုင်အစ္စလာမ်ကိုတောင်းလဲကလွန်မြောက်ခွင့်ပေးလို့မုစလင်မကျင်တာတွေအလုံးကိုအမြန်ဆုံးလွန်မြောက်ခွင့်ပေးပါတော့ယာအလ္လာဟ်အိုးအယူဘ်အလိုင်အစ္စလာမ်ကိုကျဲမာယီချီမြင်တော်မူသောအရှိနာမကျက်ဖြစ်နေတဲ့မုစလင်တွေကိုအမြန်ဆုံးကျဲမာယီချီမြင်ပါယာအလ္လာဟ်โอ้อัลลอฮ์นบีอิบรอฮีมมีบုံเนเตเรนมรุดကိုအစာယူခဲ့ရဲ့အလ္လာဟ်ဒီကနေ့အစီအစီမှာအစီရဲ့ကလေးတွေကိုယာအလ္လာဟ်ဒီကိုမီးနေတဲ့အရှင်မြင်နေတော့ယာအလ္လာဟ်အရှင်မြင်နေတော့ယာအလ္လာဟ်အရှင်မြင်နေတော့အရှင်မြင်နေတော့အရှင်မြင်နေတယ်နော်ยาอัลลอฮ์ยาอัลลอฮ์ตวายมาเลยอาชีพโลบปีจนเราอัตแอชีพมาเลยบดุมาไม่ใช่บายาอัลลอฮ์อาชีพไอ้ดอเรมาอาชีพที่อ่ะตองน่ะอาชีพไม่เป๋เป๋ตวายมาเลยအရှင်မပေးပါတော့အရှင်ရမ်ဇန်မအစ္စလာမ်တရားလို့နေတိုင်းပေးပါတော့လေလေလေနေအီစီစီရူဇာရီအဘာဒတ်လုံးကိုပေးလိုက်ပါတော့ဟာတတ်တာပါတော့ယာအလ္လာဟ်တနာတပါလေဆိုရင်လူတွေအားလုံးတဲ့ပူပြီးတနာတတဲ့အလ္လာဟ်တနာပါတော့တနာပါတော့ယာအလ္လာဟ်ยาอัลลอฮ์มุสลิมิกุบิชัยยัยอุมาลยาอัลลอฮ์ตูบารยาอัลลอฮ์ไหนรู้บายาอัลลอฮ์ยาอัลลอฮ์มะกะไหนรู้บายาอัลลอฮ์เอชีเองดอดิกุเลซอกชอกบารยาอัลลอฮ์จินอมยูรุอะลอกเปชีเนตวาบิยาอัลลอฮ์จินอมยูรุกุเวเรอชีบรอมะมะชีเนบาโอยาอัลลอฮ์ဒီမိတ္တာရီအကြပါရီကိုလည်းပြတော်မူပါအလ္လာဟ်အစ္စလာမ်နဲ့အစ္စလာမ်ယဇူရီကိုယလာဟိဒါယသေဖို့မရှိပါဘူးလို့ဆိုင်ပြီလေယအလ္လာဟ်ယအလ္လာဟ်သူတို့မြင်လိုက်စိတ်ကြည့်ခရပါရယအလ္လာဟ်အရှင်ကိုချစ်လို့မရဘူးသူတို့ကစဲနေတာသူတို့ဘလို့လောပါလဲအရှင်ရဲ့အချစ်တော်အတွက်အသက်ပေးဖို့ကျွန်တော်တို့တရားရှိတဲ့အဲ့ဒီကိုယ်တော်မကောင်းပြောကျွန်တော်တို့ဗာမဘလုံးနဲ့ကပေါ်ရရယာလာအလုပ်ဝါဆိုရီနဲ့အမြန်ဆုံးတို့မြောက်ပြေးပါရယာလာအကြီးအစားယူပါတော့ယာလာအရှင်ရဲ့ချစ်တော်ကဘုရားနဲ့အလုံးတကောခန္ဓာလို့ပြောခဲ့တာကျွန်တော်တို့ခန္ဓာကိုဒုက္ခပေးမခံနိုင်လို့ပဲပါယာအလ္လာဟ်ဒီဘုရားမှာဒုက္ခမပေးပါနဲ့တော့လောကရဲ့ပြည်ကြီးတောင်းပါဘုရားဒုက္ခရောက်နေတယ်မွတ်စလင်တွေအများဆုံးကဲ့တင်ပါလို့ယာအလ္လာဟ်ยาอัลลอฮ์อัมยาซุกะติมะดูริไซโดปาโรยาอัลลอฮ์วะซัลลัลลอฮุตะอาลาอัลลอฮ์ซัยรุซัลกิฮิวะนูรุอัชชิกิบิมาอับดุลอัมดีร็อบบะนาตะกับบัลมุนนาอินนะกะอัตตุชะบีรอะลีوتوب علينا انك انت التواب الرحيم يا الله ايو ايوا ما
اشیئے رحمت سے امیر احباد اللہ کو مبا دیمیو معاشر مسلمان میں برکت نگرامیاں چھنے نمبا والحمدللہ رب العالمین آنو مصافہ لو کدو بے توالائی پا مصافہ لو یہ بنا اس کا گیرہ رکھو کے یا نے لے لو لائی پا دنا سیسی بیو جنو رو آنو نے لو کدو توالائی اللہ سیسی بیو بین اللہ علیہ